အားလုံးပဲမင်္ဂလာပါလို့ခရစ်တော်နာမ၌ပြန်လည်နှုတ်ဆက်ပါရယ်ကျွန်တော်တို့ဒီညမှာလည်းကျွန်တော်တို့ဗျာဒိတ်ချမ်းလှည့်လာခြင်းကိုကျွန်တော်တို့ဆက်လက်လုပ်ဆောင်ရမှာဖြစ်ပါရယ်လို့ဆိုတော့လွန်ခဲ့တဲ့ပတ်မှာကျွန်တော်တို့ဗျာဒိတ်ချမ်းခန်းကြီးစနစ်ကိုလေ့လာခဲ့တာဖြစ်တယ်အချင်းချုပ်အဖြစ်ပြောမယ်ဆိုရင်ခန်းကြီးစနစ်ထဲမှာနေကိုဝတ်တော်မိမဆိုတော့နေရလာရဲ့သူ့ရဲ့တရဖူစနစ်ကိုရဲ့ကျဲစနစင်းရဲ့ဒီမိမဟာဣတရီလာလူမျိုးကိုပုံဆောင်တယ်လို့ကျွန်တော်တို့သိရပါတယ်။တားပွားခါနေမိမဖြစ်တယ်။ဆိုတော့တားပွားခြင်းဝေဒနာပြင်းစွာခံစားနေတဲ့မိမဖြစ်တယ်။ဣတရီလာလူမျိုးရဲ့ဆင်းရဲဒုက္ခကိုတင်စားခြင်းဖြစ်ပါတယ်။သူမွေးဖွားလာတဲ့မွေးဖွားလာမဲ့တို့မွေးဖွားလာတဲ့သားဟာတားယုတ်ကြားဟာလူမျိုးမျိုးကိုတန်လန်တန်နဲ့အုပ်စိုးမဲ့သူဖြစ်သောကြောင့်ခရစ်တော်ဖြစ်တယ်လို့ကျွန်တော်တို့သိရတယ်မွေးဖွားပြီးတာနဲ့ကောင်းကင်ကိုခြေဆောင်ခြင်းခံရတယ်တစ်ချိန်တည်းမှာပဲအဲ့ဒီသားကိုကိုက်စားဖို့ရအန်ရပြုတ်နေတဲ့ကောင်းခွန်းလုံးနဲ့နဂါးကြီးကိုလည်းကျွန်တော်တို့သိရတယ်စာတန်ကိုစားပြုတ်တယ်လို့ကောင်းခွန်းလုံးဆိုတာကဒီခက်အစစ်စစ်ယေရှုခရစ်မရှိယမွေးဖွားလာဖို့ရအတုံးတော်ခံတဲ့ဂျူးလူမျိုးဖျားလူတွေတော့အမြဲတမ်းညင်းဆဲတဲ့နှောင့်ရှက်တဲ့တိုင်းနိုင်ငံခုနှစ်ခုလို့ကျွန်တော်တို့ဒါတင်စားလို့ရပါတယ်ဆိုတော့တားမွေးဖွားတာနဲ့ကြိုက်စားဖို့ငကားကစောင့်နေပြီမဲ့လေသူအခွင့်မရပါဘူးကောင်းကင်ကိုဒါခြေဆောင်ခြင်းခံရပါတယ်ဒါကယေရှုခရစ်ရဲ့ရှင်ပြန်ထမြောက်ခြင်းနဲ့ကောင်းကင်သို့ဒါတက်ကြွခြင်းကိုဆိုလိုခြင်းဖြစ်တယ်ဒါကိုတတ်ခွင့်မရတဲ့အခါမှာအဲ့ဒီငကားကအဲ့ဒီမိမကိုညင်းဆဲပါတယ်ဆိုတော့စာတန်ကခက်စစ်စစ်ဣသရီလကိုညင်းဆဲပါတယ်ဒီ Egypt Empire ကစဘာဗလုန်အာရှူရီဘာဗလုန်ပီရတီGreek နောက်ဆုံးရောမနော်ဒီမြင်ကွန်းကအတိတ်ကာလကိုလည်းပြောပြန်ပြီးမှပုံဖော်တယ်လို့အနာဂတ်ကိုလည်း prophet ပြုခြင်းဖြစ်ပါတယ်အနာဂတ်မှာလည်းဒီပြန်လည်နလန်ထူလာမဲ့ရောမအနာဂတ်ရောမ empire တော့အဲ့ဒါကိုဥဆောင်မဲ့ antichrist နိုင်ငံဆက်လက်ပြီးတော့မှဒီမိမကိုညင်းဆဲအောင်မှာဖြစ်တယ်ဒါပေမဲ့ဒီမိမဟာအတောင်နှစ်စုံရပြီးတော့မှကောင်းကင်တို့ဒါပြန်ဝဲတယ်ပြီးရင်ဒါဖျားရခင်ပြင်ဆင်ပေးတဲ့နေရာမှာ3နှစ်ခွဲပုံနဲ့ဖျားကကွယ်ကားတယ်ဆိုတာကျွန်တော်တို့သိရတယ်ဂျူးလူမျိုးတွေဟာဖျားရခင်ကွယ်ကားမယ်ဒီဗိဒာကြီးကာလရဲ့နောက်ဆုံး3နှစ်ခွဲမှာဆိုတော့ငကားဟာမွေးဖွားလာတဲ့သားကိုလည်းတတ်လို့မရဘူးမိမကိုလည်းတတ်လို့မရဘူးညှင်းဆဲလို့မရဘူးဆိုတဲ့အခါမှာအမြင့်ဒေါသကြီးပြီးတော့မှပူပြီးပေါက်ကွဲပြီးတော့မှမိမရဲ့ကြံတဲ့သားတွေကြံတဲ့မျိုးစစ်တွေသူကတိုက်ခိုက်ဖို့သွားတာကိုကျွန်တော်တို့ဒီအဆုံးပိုင်းမှာကျွန်တော်တို့သိရတယ်မိမရဲ့ကြံတဲ့သားဆိုတဲ့အခါမှာဒီယေတရီလဂျူးလူမျိုးအကြံကျွန်းတွေတ၎င်းယေရှုခရစ်ကိုယုံကြည်သောဘုရားသခင်ပေါ်မှာတစ္ဆာခံသောယုံကြည်သူများကိုလိုက်လံတိုက်ခိုက်ညှင်းဆဲတာကိုကျွန်တော်တို့တွေ့ရပါတယ်။ငကားဟာပထမတော့အာကာသမှာရှိတယ်ဒါပေမဲ့အာကာသမှာဝိညာဉ်တိုက်ပွဲဖြစ်တဲ့အခါမှာမိခေလာနဲ့အပေါင်းပါများကဘုရားသခင်အခွင့်တော်နဲ့အနိုင်ယူပြီးတော့မှမြေကြီးပေါ်သို့နင်ချတာကိုကျွန်တော်တို့တွေ့ရတယ်။မြေကြီးပေါ်မှာနင်ချတဲ့အခါမှာငကားဟာသူ့အချိန်တူတောင်းမှတည်တဲ့အခါမှာဒီမိမဖြစ်တဲ့ဧတရီလလူမျိုးပေါ်မှာတကောင်းဘုရားသခင်ပေါ်မှာတစ္ဆာရှိသောသူများကိုအာကြီးစွာပြင်းထန်စွာညှင်းဆဲဖို့ရန်ပြင်ဆင်တယ်ဆိုတဲ့အချက်ကိုကျွန်တော်တို့လွန်ခဲ့တဲ့ပတ်မှာကျွန်တော်တို့လေ့လာခဲ့တာဖြစ်ပါတယ်အခုတော့ကျွန်တော်တို့ဒီဗျာဒိတ်ချခန်းကြီး73ကိုကျွန်တော်တို့လေ့လာရမှာဖြစ်တယ်ခေါင်းစဉ်အနေနဲ့တော့ဗျာဒိတ်ချခန်းကြီး73ငယ်1ကနေ30ထိပင်လယ်ထဲကတာရဲလို့အဓိပ္ပာယ်ရပါတယ်တနည်းအားဖြင့် antichrist ကိုလည်းပြောချင်တာဖြစ်တယ်ဒီကျမ်းပိုက်ကပင်လယ်ထဲကတာရဲဗျာဒိတ်ချခန်းကြီး73အငယ်1ကိုဖတ်ရအောင်ပင်လယ်နား၌တဲပေါ်မှာငါရွ၍တားရဲတကောင်သည်ခေါင်းခုနှလုံးရှူဆယ်ချောင်းနှင့်တကွရှူပေါ်၌တရဖူဆယ်စုကိုဆောင်းလျက်ခေါင်းပေါ်၌လေဖျားခင်ဤအတရီတော်ကို
ရှုတ်ချသောနာမရှိလျက်ပင်လေထဲကတက်ဒီကိုငါမြင်၏တဲ့ရှင်ယောဟန်ကဒီပင်လေနားမှာတဲပေါ်မှာမတ်တရက်နေတဲ့ချိန်မှာတဲ့တားရဲတကောင်ကပင်လေထဲကနေတက်လာတယ်တဲ့ပင်လေထဲကနေတက်လာတယ်တားရဲတကောင်ပင်လေထဲကနေတက်လာတယ်တဲ့အဲ့ဒီတားရဲမှာတဲ့ခေါင်းခုနှလုံးရှိတယ်ချူဆယ်ချောင်းရှိတယ်အဲ့ဒီချူတွေပေါ်မှာတရဖူတွေစောင်းထားတယ်ခေါင်းတစ်လုံးစီပေါ်မှာဘုရားခင်ရဲ့အသေးတော်ကိုရှုတ်ချတဲ့နာမရှိတယ်တဲ့ဒီနေရာမှာပင်လယ်တွေကနေတက်လာတဲ့သားရဲကျွန်တော်တို့သားရဲအကြောင်းမတွားခင်မှာပင်လယ်ဆိုတဲ့အရာကကျွန်တော်တို့ကျမ်းစာမှာကြည့်တဲ့အခါမှာကျွန်တော်တို့ဒိုင်ယေလအခန်းကြီး9ပဲပြပြရိဆက်9အငယ်15ပဲပြပြပင်လယ်ကဘာကိုကူစားပြုတ်လဲဆိုတော့လူသားလူအမျိုးအနွယ်မရည်တွက်နိုင်လောက်အောင်များပြားတဲ့เนาะလူထုကြီးစသဖြင့်ခိုင်နိုင်ထားတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ပင်လယ်လို့ပြောတဲ့အခါမှာဒီရှီးခက်ကတော့ပင်လယ်ဆိုရင်မကောင်းဆိုးဝါကြောက်စရာကောင်းတဲ့နေရာလို့သတ်မှတ်ထားတာကြတာဖြစ်တယ်ဆိုတော့ဒီပင်လယ်တွေကထွက်လာတယ်ဆိုတော့ဒီသားရဲဟာသူ့မဟုတ်အန်တီခရစ်ဟာတိုင်းတစ်ပါးเนาะလူအမျိုးမျိုးတွေကတိုင်းတစ်ပါးတွေက gentle တွေကထွက်လာမယ်လို့လဲဒါအနည်းပြန်လို့ရပါတယ်ပင်လယ်တွေကတက်လာတဲ့သားရဲခေါင်းခုနှလုံးရှူဆယ်ချောင်းတရဖူဆယ်ဆူနာခေါင်းတစ်လုံးစီနိုင်ဘုရားခင်ကိုရှုတ်ချတဲ့နာမတွေရှိတယ်တဲ့ဟုတ်ပြီဒီယောဟန်မြင်တဲ့သားရဲဟာဒံယေလဓမ္မဟောင်းထဲမှာဒံယေလ prophet ဒံယေလကြိုတင်မြင်ထားတဲ့ဒါသားရဲလေးကောင်ထဲမှာစရုဒ္ဓသားရဲနဲ့သွားတူနေတာကိုကျွန်တော်တို့ဒါမြင်တွေ့ရပါတယ်ကျွန်တော်တို့ဒံယေလအခန်းကြီးခွန်အငယ်တစ်ကနေเนาะတစ်ပိုင်လုံးဖတ်မယ်ဆိုရင်ဒံယေလဤစရုဒ္ဓသားရဲနဲ့ရှင်ယောဟန်မြင်တဲ့ပင်လယ်တွေကသားရဲကအတူတူပဲဆိုကြတော့မှကျွန်တော်တို့ကောက်ချက်ချနိုင်တယ်။ဘာကြောင့်လဲဆိုတော့ဒံယေလအခန်းကြီးခွန်မှာကျွန်တော်တို့ကြည့်တဲ့အခါမှာဒံယေလယူပါယုံမှာသားရဲ၄ကောင်တူမြင်ပါတယ်။အဲ့ဒီသားရဲတွေကတော့ပထမကတော့ချင်းတိတ်သားရဲမြင်ပါတယ်ချင်းတိတ်ပြီးရင်ရှူလင်းယုံတောင်ရှိတယ်တဲ့အဲ့ဒီချင်းတိတ်ကလူစိတ်ရှိတယ်နောက်ဒုတိယသားရဲတက်လာတယ်အဲ့ဒါကတော့ဝင်နဲ့တူတယ်တဲ့တကယ်သားရဲတော့မဟုတ်ပါဘူးဒါတွေကအနည်းဆက်ဆုံးเนาะဒီသားရဲတွေကဒီလိုပုံစံဖြစ်တယ်ဆိုပြီးသူရဲ့ဒါဗျာဒိတ်ယူပါယုံဖြစ်ပါတယ်ဝုတ်ဝင်ပါစက်မှာနိုင်ယူ၃ချောင်းတိုက်ထားတဲ့ဝင်ကိုသူကတွေ့တယ်ဒုတိယကတော့ဝင်ဖြစ်တယ်တတိယသားရဲကျတော့ဂျတစ်ခေါင်းလေးလုံးရှိတဲ့ဂျတစ်ပေါ့နော်သူတွေ့တယ်ဆိုတော့စတုဒ္ဒသားရဲကြတော့သူကဘာပြောလဲဆိုတော့ခွန်အားနဲ့ပြည့်၍အလွန်ကြောက်မဲ့ဖွယ်သောကြီးစွာသောတန်တွားရှိတယ်တဲ့ပြီးရင်ကြိုက်စားချူးဖဲ့၍ကျွန်းသောအရာကိုခြေဖြင့်နင်းချီတယ်တဲ့ပူ၍ထိုးချတယ်တဲ့အဲ့ဒီစတုဒ္ဒသားရဲကသူ့မှာဂျူဆယ်ချောင်းရှိတယ်တဲ့ဂျူဆယ်ချောင်းရဲ့အလယ်မှာတဲ့ဂျူငယ်တစ်ချောင်းကပေါက်လာတယ်အရင်၃ချောင်းကိုအမြစ်ကနေနှုတ်ပြီးတော့မှတဲ့အဲ့ဒီဂျူငယ်လေးမှာလူမျက်စိနဲ့ကြီးစွာသောစကားပြောတတ်တဲ့နှုတ်တက်တီနဲ့ပြည့်စုံတယ်တဲ့မျက်စိလည်းရှိတယ်ကြီးစွာသောစကားပြောတတ်တဲ့ဝါကြွားတတ်တဲ့နှုတ်တက်တီစကားကြီးစကားကျယ်ပြောတဲ့နှုတ်တက်တီသူ့မှာရှိတယ်ဆိုပြီးတော့မှဒါသူမြင်တွေ့တာကိုကျွန်တော်ပြောထားတာကိုကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီသူဒိုင်လာမြင်တဲ့ယူပါယုံထဲမှာရှင်တဲ့ဝဂျတိတာရဲဒီတာရဲကတော့ပုံတရံဘယ်လိုပုံတရံလဲဆိုတာသူဒါမဖော်ပြပါဘူးတိတိကျဘာနဲ့တူလဲဆိုတာမပြောပြပါဘူးဒါမဲ့ခွန်အားနဲ့ပြည့်တယ်ကြောက်စရာအလွန်ကောင်းတယ်တဲ့ဆိုတော့ပထမ၃ကောင်ထက်ဒီတာရဲကပို့ပြီးတော့မှကြောက်စရာကောင်းတယ်တဲ့ဆိုတော့သူစားပြီးသားအကြံကျွန်းနေတော့မှခြီဖြစ်နင်းခြီတယ်တဲ့ဆိုတော့သူ့မှာဝူချူချူဆယ်ချောင်းရှိတယ်တန်တွားရှိတယ်ဆိုတဲ့ချက်ကိုသူကရှင်းပြထားပါတယ်ဟုတ်ပြီဆိုတော့ဒီသားရဲဒီကဘာကိုပူစားပြုလဲဆိုတော့ဒီဒိုင်လခက်မှာကဘာကြီးကိုအုပ်ချုပ်မဲ့ဒါတ
တိုင်းနိုင်ငံ empire တွေကိုကိုစားပြုတာဖြစ်တယ်ဒိုင်လာခေတ်မှာဆိုရင်တော့ရှင်သိဘာဘူးလုံခေတ်ပီရတီခေတ်ဂရိခေတ်ယောမခေတ်ဆိုပြီးတော့မှခေတ်လေးခေတ်သူကရှိကျူတင်ပြီးတော့မှမြင်ထားတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒီထဲမှာစတုဒ္ဒတာရဲကမြေကြီးပေါ်မှာအခြားသောနိုင်ငံရှိသမျှတို့ထက်ထူးခြားသောစတုဒ္ဒနိုင်ငံဖြစ်တယ်တဲ့မြေကြီးရှိသမျှကိုကိုက်စားချူဖက်နှင်းချီမယ်ဂျူဆယ်ချောင်းဆိုတာကတော့မင်းကြီးဘရင်နိုင်ငံ10ပါးကိုပူဇော်ပြုတယ်တဲ့သူတို့နောက်အခြားသောမင်းကြီးပေါ်လာလိမ့်မယ်တဲ့အဲ့ဒီ10ပါးတဲ့ကနေမင်းကြီးတစ်ပါးပေါ်လာမယ်3ပါးကိုနှိမ့်ချမယ်တဲ့အမြင့်ဆုံးသောဘုရားကိုဆန့်ကျင်ဘက်ပြုမယ်ကြီးစွာသောစကားပြောမယ်အမြင့်ဆုံးသောဘုရားဤတန်ရှင်းသူတို့ကိုညင်းဆဲနှိပ်စက်မယ်တဲ့ကာလနဲ့ချိန်နဲ့ကာလချိန်နဲ့ပြည့်ညတ်တရားတို့ကိုပြောင်းလဲစေမယ်တကာလနဲ့ကာလတဝက်ကအချိန်ရတယ်ဆိုပြီးတော့မှဒီသရုပ်ဒတာရဲနဲ့ပတ်သက်ပြီးတော့မှသူရှင်းပြထားတာကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာဘာကိုပူဇော်ပြုလဲဆိုတော့ပထမတာရဲကရှင်သိဘာဘူးလုံ empire ကိုပူဇော်ပြုတယ်ဒါဒိုင်လာခေတ်မှာဖြစ်တယ်ဒုတိယတာရဲကျတော့ဝဝန်ပိရတိမေဒိုပါရှာမေဒီပိရတိလို့ခေါ်တယ်အများအပြားပါရှာလို့သိကြတယ်ပါရှာ empire ပိရတိ empire ကိုပူဇော်ပြုတယ်တတိယကျတော့ချက်တိနော်ဘာဘူးလုံတဲ့ဝဝန်ချက်တိတဲ့ဝဝန်ကနည်းနည်းအားပြောဘာလို့လောက်တော့အားမရှိဘူးနော်ပြည့်တဲ့ပြည့်ချက်တိကတော့ Greek Alexander the Great လို့ခေါ်တဲ့ဒါ Greek Empire ကိုပူဇော်ပြုတယ်သူတောင်းတော့အချိန်ကာလမှာတိုင်းနိုင်ငံမြောက်များစွာကိုသိမ်းပိုက်နိုင်တာဖြစ်တယ်အဲ့ဒါပြီးရင်သရုပ်ကသားရဲ့ပုံတရာမပြောပေမဲ့သူကကြောက်စရာအလွန်ကောင်းတယ်တန်သွားရှိတယ်ဂျူဆယ်ချောင်းရှိတယ်ဆိုတာကတော့ယောမ Empireဂျာနဲ့ empire သုံးခုတည်းပူပြီးတော့မှကြောက်စရာကောင်းတဲ့ပူပြီးအားကြီးတဲ့ယောမ empire ကိုပူဇော်ပြုတာဖြစ်တယ်။ဒါပေမဲ့ဒီနေရာမှာဂျူဆယ်ချောင်းလို့ပြောတဲ့အခါမှာပထမယောမ empire ကျဆုံးသွားတယ်။အဲ့မှာဂျူဆယ်ချောင်းနိုင်ငံ10နိုင်ငံပေါင်းဆက်ထားတာတော့ကျွန်တော်တို့ဒါမတွေ့ရဘူး။ဒါအတိတ်သမိုင်းမှာတော့ကိုလည်းဒီတားရဲကဂျူဆယ်ချောင်းလို့ပြောတဲ့အခါမှာပထမယောမ empire မဟုတ်ဘဲနဲ့နောက်လာမဲ့ယောမ empire ဟာပြန်လည်နလန်ထူမဲ့ယောမ empire နိုင်ငံ10နိုင်ငံနဲ့ညွန့်ပေါင်းအစိုးရ10နိုင်ငံနဲ့ဖွဲ့စည်းထားတဲ့ empire ဖြစ်မယ်လို့ဂျူတင်ပြီးတော့မှ prophet ပြုထားတာဖြစ်ပါတယ်ဟုတ်ပြီဆိုတော့ဒိုင်လာရဲ့တားရဲ၄កောင်မှာပဲမဟုတ်ဘူးနေဘုခနီဇာမင်းကြီးရဲ့အိမ်မက်ယူပါယုံမှာလဲဒီ empire တွေအကြောင်းကိုဒါပေါ်ပြထားတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဟုတ်ပြီနေဘုခနီဇာအိမ်မက်ရုပ်ထုဒိုင်လာခန်းကြီးနှစ်ထဲမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာတော့မရေးမိဘူးဒိုင်လာခန်းကြီးနှစ်ထဲမှာနေဘုခနီဇာမင်းကြီးမြတဲ့အိမ်မက်ထဲမှာရုပ်ထုကြီးဖြစ်တယ်ရွှေဦးကောင်းကျတော့ရွှေနဲ့လုပ်ထားတယ်ပြီးရင်ရင်ဘတ်နဲ့လက်ငွေနဲ့လုပ်ထားတယ်ငွေရင်ဘတ်နဲ့လက်နောက်ဝမ်းနဲ့ပေါင်တွေကိုကြီးဝါနဲ့ပြုတ်လုပ်ထားတယ်ခြေသလုံးတွေကိုတန်နဲ့လုပ်ထားတယ်ပြီးရင်ခြေဘွားနော်ဆိုတော့ခြေဘွားတွေခြေချောင်းတွေခြေဖမိုးတွေတန်တပိုင်းတရွတ်တပိုင်းနဲ့လုပ်ထားတာကိုကျွန်တော်တို့ဒါပေါ်ပြထားပါတယ်ဆိုတော့ဒီဟာကလည်းဘာကိုပူဇော်ပြုလဲဆိုတော့ရွှေဦးကောင်းဆိုတာကတော့ဘာဘူးလုံဒိုင်လာခေတ်မှာ empire ကဘာဘူးလုံဖြစ်တယ်ဘာဘူးလုံဟာရွှေကဲလို့ခိုင်းနိုင်တယ်ဘာဘူးလုံခေတ်ပြီးသွားရင်ဘာ empire တက်လာမလဲဆိုတော့ purity မေဒီ purity နိုင်ငံပေါင်းထားတာဖြစ်တယ်ဆိုတော့မေဒိုပါရှာရင်ဘတ်နဲ့လက်တွေငွေနဲ့လုပ်ထားတဲ့ရွှေချက်နည်းနည်းနဲ့ဆိုတော့ရွှေလောက်အားမကြီးဘူးပေါ့နော်ဘာဘူးလုံလောက် purity empire နောက်ကြီးဝါကတော့ဝမ်းနဲ့ပေါင်
Jiwa เนี่ยလို့တဲ့ Greek Empire ကိုကူစားပြုပါတယ်နောက်ခြေတလုံးကတော့တန်နဲ့လို့ထားတယ်တဲ့ဆိုတော့အဲ့ဒါက Roma Empire ကိုကူစားပြုတန်ကဲ့သို့ခိုင်မာတယ်မှာကြောတယ်ဆိုတဲ့အကိုဟောပြဒီနေရာမှာထူးခြားတာကခြေတလုံးနဲ့မပြေးပါဘူးသူ့ရဲ့ခြေပွားနဲ့ခြေချောင်း10ချောင်းဆိုပြီးတော့တိတိကျကျပါထားပါတယ်ဒါကတော့ဘာကိုပုံဆောင်လဲဆိုတော့အနာဂတ် Roma Empire ကိုပုံဆောင်တာဖြစ်တယ်အနာဂတ် Roma Empire ကတော့ခြေချောင်း10ချောင်းနော်ခြေချောင်း10ချောင်းဆိုတော့နိုင်ငံ10နိုင်ငံဖွဲ့စည်းထားတဲ့ညွန့်ပေါင်းဆိုရကိုပြောချင်တာဖြစ်တယ်ဒါတော့တန်တပိုင်းတရွတ်တပိုင်းတန်မာတဲ့အပိုင်းရှိတယ်လို့အားပြော့တဲ့အပိုင်းရှိတယ်ဆိုတဲ့ချက်ကိုအချင်းချင်းဒီ10ပါးထဲမှာကွဲပြားမှုတွေရှိမယ်ဆိုပြီးတော့မှဒါခိုင်းနိုင်ထားတာဖြစ်ပါတယ်ဆိုတော့ဟုတ်ပြီဆိုတော့ဒီနေရာမှာ Empire ၄ခုဒိုင်လကကျူတင်မြင်ထားပါတယ်ဘာဖြစ်လို့ Egypt Empire တွေ Ashuri Empire တွေမပါခဲ့မပါလဲဆိုရင်ဒိုင်လကနောက်ကိုမကြည့်ဘဲနဲ့ရှေ့ကိုကြည့်တာဖြစ်တယ်သူကနောက်မှာပါရှိလဲဆို Egypt Empire တို့ Ashuri Empire ရှိပါတယ်ဒီနှစ်ခုကိုသူမကြည့်တော့ဘဲနဲ့အနာဂတ်ကိုကြည့်တဲ့အခါမှာ Empire ၄ခုသူ့ခက်ကနေဘာဘလို့ကနေစပြီးတော့မှပါရတီ Greek ရောမပြီးရင်ရောမအနာဂတ်ရောမဆိုပြီးတော့မှနော်အကျဉ်းအားဖြင့် Empire ၄ခုကိုသူမြင်ပါတယ်ဒီနေရာမှာ၄ခုမြောက်ဒါတားရဲ၄កောင်မြောက်တားရဲတို့မဟုတ်ဒီနေရာမှာခြေတလုံးအဲ့ဒီနေရာမှာဘာထူးခြားချက်ရှိလဲဆိုတော့၄កောင်မြောက်တားရဲကတော့တန်သွားရှိတယ်ယူဆယ်ချောင်းရှိတယ်ဒီရုပ်တုမှာလည်းခြေတလုံးကတန်ခြေတလုံးဖြစ်တယ်ခြေချောင်းက10ချောင်းရှိတယ်လို့ကျွန်တော်တို့မြင်တဲ့အခါမှာဒီအရာကစရုပ်ကတာရဲတို့မဟုတ်ခြေချောင်းခြေတလုံးနဲ့ခြေတော့10ချောင်းကဘာကိုဦးစားပြုလဲဆိုတော့ယောဘ Empire တို့မဟုတ်အနာဂတ်ယောဘ Empire ကိုဦးစားပြုတယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ခုနကတမန်တော်ကြီးရှင်ယောဟန်ကပင်လေတွေကနေတက်လာတဲ့တာရဲဟာအပြစ်ဆန်းမဟုတ်ဘူးဒိုင်လတမောင်းထဲမှာဒိုင်လမြင်ခဲ့တဲ့စတုဒ္ဒတာရဲဖြစ်တယ်လို့နေဘုခဒ်နေဇာမင်းကြီးမြစ်တဲ့အိမ်မြစ်ထဲမှာရုပ်တုရဲ့ခြေတလုံးနဲ့ဒါခြေတော့10ချောင်းဖြစ်တယ်ဆိုပြီးတော့မှကျွန်တော်တို့အတူတူပဲဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဟုတ်ပြီအခုကျွန်တော်တို့ဗျာဒိတ်ကိုကျွန်တော်တို့ပြန်သွားကြည့်ရအောင်ဒီဗျာဒိတ်ကျမ်းထဲမှာတော့တာရဲရဲ့ခေါင်း9လုံးတဲ့ခေါင်း9လုံးခေါင်း9လုံးကဘာကိုပုံဆောင်လဲဆိုတော့ခေါင်းတွေဟာတောင်နေနိုင်ငံတွေကိုကိုစားပြုတာဖြစ်တယ်ဆိုတော့ဒီကဘာကြီးကိုအုပ်ချုပ်ခဲ့တဲ့ Empire 9ခုလို့ကျွန်တော်တို့ဒါကောက်ချက်ချလို့ရပါတယ်ဆိုတော့ဘာဖြစ်လို့ယောဟန်က9ခုတောင်မြင်လဲဆိုတော့သူကရှေ့ကိုမကြည့်ပဲနဲ့နောက်ကိုပြန်လှည့်ကြည့်တဲ့အခါမှာသူမြင်တဲ့ယူပါယုံ Antichrist ခက်ကနေနောက်ကိုပြန်ကြည့်တဲ့အခါမှာ9လုံးကိုသူမြင်တာဖြစ်တယ်9နိုင်ငံ9 Empire ကိုမြင်တာဖြစ်ပါတယ်เนาะဆိုတော့အထူးသဖြင့်ဒီ Empire 9ခုဟာဂျူးတွေနဲ့ပတ်သက်တဲ့ဂျူးတွေကိုညှင်းဆဲနှိပ်စက်တဲ့Empire 9ခုဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အထူးသဖြင့်ဗျာဒိတ်အခန်းကြီး7ကိုအငယ်30မှာဒီကောင်း9လုံးကဘာပြောလဲဆိုတော့9ပါးကြရှုံးပြီတဲ့9ပါးတပါးရှိသေးဖြစ်တယ်တဲ့နောက်တပါးပေါ်လာအောင်မယ်ကဲဒီကောင်း9လုံးကိုကြည့်ရအောင်တားရဲရဲ့ကောင်း9လုံးဂျူးတွေကိုခက်ဆက်ဆက်ညင်ပါနှိပ်စက်စာတန်အဓိကအသုံးပြုတဲ့ Empire တွေတိုင်းနိုင်ငံတွေကတော့နံပါတ်1 Egypt နိုင်ငံပြီးရင် Ashuri နိုင်ငံဘာဘုလုန်နိုင်ငံပီရတီနိုင်ငံ Greek နိုင်ငံယောမနိုင်ငံအနာဂတ်ယောမပေါ့နော်အနာဂတ်လည်းပါတာဖြစ်တယ်ဟုတ်ပြီနိုင်ငံဆိုတာတဲ့ Empire လို့ကျွန်တော်တို့ပြောရင်ပို့ပြီးမှသိကြလိမ့်မယ် Egypt Empire ဟာဆိုလို့ရှိရင်ဂျူးများကိုနှိပ်ကွက်တဲ့ဖိနှိပ်တဲ့ချုပ်ကန်ရန်ကြိုးစားတဲ့ဂျူးလိုမျိုးเนาะနှစ်ပေါင်း400လောက်လုံးဝနလန်မထူနိုင်အောင်
ချုပ်ကင်ထားတာကိုကျွန်တော်တို့တွေ့ရတယ်ဒါတနည်းအားဖြင့်စာတန်ရဲ့လက်ကင်တော့ဖြစ်တယ်စာတန်ကဒီဂျိုးတွေကိုမိမ့်မဖြစ်တဲ့ဒီဂျိုးတွေကိုညင်းဆဲတာဖြစ်တယ်ဘာကြောင့်လဲသူ့အထက်ကနေမရှိယခရစ်တော်ပေါက်ဖွာလာမှာမို့လို့ဖြစ်ပါတယ်ဒုတိယအာရှုရိ empire အာရှုရိတွေကဣသရေလနိုင်ငံမြောက်ပိုင်းဣသရေလနိုင်ငံဣသရေလ10မျိုး10နွေကိုသူတို့ကတိမ့်ပိုက်ပြီးတော့မှတိုင်းပြည်ကနေထုတ်တာကိုကျွန်တော်တို့တွေ့ရတယ်တမိုင်းမှာတောင်ပိုင်းမှာယူရအနွယ်ကိုလည်းသူတို့တိုက်ဖို့ရန်ကြိုးစားခဲ့ပဲဆိုတော့ဒုတိယ empire တတိယ empire ဖြစ်တဲ့တတိယခေါင်းဖြစ်တဲ့ဘာဘူးလုံက BC BC 986နော်986မှာဂျေရုဆလင်မြို့ကိုဖျက်ဆီးတယ်ဂျူးများကိုတပ်ဖြတ်တယ်ဖမ်းဆီးခေါ်ဆောင်သွားတယ်အဲ့မှာဒိုင်လာတွေပါတယ်ရေကြီးလာတွေပါသွားတာကိုကျွန်တော်တို့တွေ့ရတယ်ဟုတ်ပြီဆိုတော့ဘာဘူးလုံခက်ပြီးရင်ပိရတိနိုင်ငံပိရတိ empire မှာကြည့်တဲ့အခါမှာဧတရာဝတ္ထုကြည့်တဲ့အခါမှာဧတရာဒါမိဖုရားခက်မှာဆိုရင်ဒီပါရှား empire ကဂျူးလူမျိုးအားလုံးကိုတုတ်တင်ရှင်းလင်းမှုအမြင့်ပြအောင်ကြိုးစားခဲ့တာကိုကျွန်တော်တို့တွေ့ရတယ်။နောက် Greek Empire ရောက်လာတယ်ပြင်စမကောင်းပေါ့နော်။ဆိုတော့ Greek Empire ကလည်းဂျူးတွေကိုတိမ့်ပိုက်တယ်အထူးသဖြင့်ဒါ BC 164မှာ Antiochus Epiphanes ဆိုတဲ့ဒါ Greek ဘုရင်ကဗိမာန်တော်ကိုညဉ့်ညမ်းစေတယ်ရစ်ပူဇော်တဲ့နေရာမှာဗိမာန်တော်ထဲမှာဒါဝတ်သားတွေပါယူလာပြီးတော့မှဒါရွှေရှာပွဲရလုပ်တယ်အမတန်မှညင်ပန်းနေစစ်တာကိုเนาะကျွန်တော်တို့တမိုင်းမှာတွေ့ရတယ်6ခုမြောက်ဖြစ်တဲ့ရောမ empire ကတော့ဒါယောဟန်ခေတ်မှာရှိနေတဲ့ဒါ empire ဖြစ်တယ်ဆိုတော့ AD 90မှာဆိုရင်ရောမ empire ကရောမစစ်တပ်ကဂျေရုဆလင်မြို့ကိုသိမ်းပိုက်ဖျက်ဆီးတယ်ဂျူးလူမျိုး15သိန်းကျော်တပ်ဖြတ်အဲ့ဒီဂျေရုဆလင်ကနေဣသရေလနိုင်ငံကနေဂျူးတွေကိုနင်ထုတ်ပြီးတော့မှယခုထိပဲကဘာရက်မှာဂျူးတွေပြန့်နှံ့တာဟာအဲ့ဒီ90ရာရောမ empire ရဲ့ရစ်စစ်မှုအကြောင်းဖြစ်ပါတယ်ဆိုတော့အဲ့မှာကျွန်တော်ကြည့်မယ်ဆိုရင်ခေါင်းခဏလုံးတစ် Egypt အာရှုရိဘာဗလုန်ပိရတိ Greek ရောမအထိခေါင်း6လုံးဖြစ်ပါတယ်ဒါပေမဲ့အဲ့ဒီ6လုံးနဲ့9လုံးကြားမှာ empire 6ခုမြောက်နဲ့9ခုမြောက်ထဲမှာကြားကာလဆိုတာရှိပါတယ်စိတ်ဉဏ်ရာကာလဂျူးလူမျိုးများကမ္ဘာနိုင်ငံအသီးသီးမှာပြန့်နှံ့ပြီးတော့မှနောက်ဆုံးဂျူးနိုင်ငံဣသရေလ Israel ကိုပြန်လာပြီဆိုတာနဲ့ခေါင်း9လုံးမြောက်ဖြစ်တဲ့အနာဂတ်ယောမကပေါ်လာမှာဖြစ်ပါတယ်အနာဂတ်ယောမပါနော်အဲ့ဒီအနာဂတ်ယောမ empire ဟာစင်နိုင်ငံပေါင်းတဲ့ညွန့်ပေါင်းအစိုးရဖြစ်ပြီးတော့မှ antichrist ကဦးဆောင်မှာဖြစ်တယ်ဒါဂျူးလူမျိုးများနဲ့ပတ်သက်တဲ့သို့မဟုတ်ဂျူးလူမျိုးများကိုခက်ဆက်ညင်းဆဲခဲ့တဲ့ညင်းဆဲအောင်မဲ့တိုင်းနိုင်ငံခုနှစ်ခုဟာတားရဲ့ခေါင်းခုနှလုံးဖြစ်တယ်ဆိုတာကျွန်တော်တို့ဒါသိရပါတယ်နော်တားရဲ့ခေါင်းခုနှလုံးဘာကြောင့်လဲဆိုတော့ဗျာဒိတ်ခန်းကြီးစစ်ကိုငယ်ဆဲမှာယောဟန်ကပြောလဲဆိုတော့ငါးပါးကြဆင်းပြီတဲ့ငါးပါးကြရှုံးပြီတပားကရှိဆဲဖြစ်တယ်တပားကပေါ်လာအောင်မယ်လို့ပြောတဲ့အခါမှာ Egypt အာရှုရိဘာဗလုန်ပိရတိ Greek ငါးပါးကြရှုံးပြီယောဟန်ခေတ်မှာတပားရှိသေးတယ်ဆိုတာယောမ empire ခေတ်မှာတမန်တော်ရှင်ယောဟန်ကဒီယူပါရင်ကိုမြင်တော့ကြောင့်ယောမ empire တပားရှိသေးတယ်နောက်တပားလာအောင်မယ်ဆိုတာကAntichrist ဦးဆောင်တဲ့အနာဂတ်ယောမ empire ကိုပြောခြင်းဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တို့ဒါဆက်သွားရအောင်ချူဆယ်ချောင်းနဲ့တရပူဆယ်ဆူးတဲ့နော်တရပူဆယ်ခုချူဆယ်ချောင်းကတော့ဘာကိုပုံဆောင်လဲဆိုတော့10နိုင်ငံတိုင်းနိုင်ငံ10နိုင်ငံကိုပုံဆောင်ပါတယ် empire မဟုတ်ဘဲနဲ့နိုင်ငံငယ်လေးတွေပေါ့နော်ဆိုတော့တရပူဆယ်ဆူးဆိုတာကတော့တရပူကအခွင့်အာဏာအုပ်ချုပ်ရေးကိုညွှန်းတာဖြစ်တယ်မင်းအာဏာဆက်ဘယင်နော်ပုံဆောင်တာဖြစ်တယ်ဆိုတော့အဲ့ဒီနေရာမှာဒိုင်လိုက်ယူပါယုံအရာတော့ဒီနောက်မှတက်လာတဲ့ဦးဂျူငယ်က
ဒီဂျူသုံးချောင်းကိုအမြစ်ကနေနှုတ်မယ်ဆိုပြီးတော့ပြောထားပါတယ်ဆယ်နိုင်ငံပေါင်းထားပြီးမြဲအန်တီခရစ်နိုင်ငံဟာအန်တီခရစ်ကနိုင်ငံ၃နိုင်ငံကိုနော်အနိုင်ယူမယ်သို့မဟုတ်ပေါင်းမယ်ဆိုတဲ့ဒါအဓိပ္ပာယ်တက်ရောက်ပါတယ်တနည်းအားဖြင့်ဆယ်နိုင်ငံထဲမှာ၃နိုင်ငံကအန်တီခရစ်ကိုပုံကန်တဲ့အခါမှာသူကနေနှင်းပြီးတော့မှနော်၃နိုင်ငံကိုဒါနှုတ်ပြမယ်ပေါ့နော်တနိုင်ငံထဲမှာပေါင်းပြမယ်ဆိုတဲ့သဘောလဲတက်ရောက်ပါတယ်ဟုတ်ပြီအန်တီခရစ်ဦးဆောင်မဲ့ဒီနိုင်ငံ10ခုကတော့ဖျားသခင်ကိုဆန့်ကျင်ပြီးတော့မှရှုတ်ချတဲ့စကားပြောမှာဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တို့ဒီမှာထူးခြားတာကဒံယေလအခန်းကြီး9ထဲမှာစရုဒ္ဒသားရဲ့ပုံတရံကိုသူမပြောပါဘူးအင်မတန်မှကြောက်စရာကောင်းတယ်နော်အရင်သားရဲ့3កောင်တဲ့ကြောက်စရာကောင်းတယ်သူ့မှာတန်သွားရှိတယ်ဆိုတဲ့အချက်ပဲဖော်ပြပါတယ်ဒါပေမဲ့ယောဟန်ကသူ့ရဲ့ပုံတရံကိုဖော်ပြပါတယ်သူ့ရဲ့ပုံတရံကဘာဖြစ်လဲဆိုတော့သူ့ရဲ့ပုံတရံကပင်လယ်ထဲမှာတက်လာတဲ့သားရဲ့ပုံတရံကခေါင်းတစ်လုံးရှိတယ်သူ့ရဲ့ခန္ဓာကိုယ်ကကျတစ်ပုံစံရှိတယ်ဝတ်ဝင်ချီရှိတယ်ဝင်ချီရှိတယ်ရှင်သိလို့ရှိတယ်လို့ပြောထားပါတယ်ဆိုတော့ဒီဟာကိုကြည့်မယ်ဆိုရင်ဒါကရှင်ယောဟန်မြင်တဲ့ပင်လယ်ကနေတက်လာတဲ့သားရဲ့ပုံစံဖြစ်တယ်ကျတစ်ပုံစံဝတ်ဝင်ချီတော့ရှင်သိလို့ဒါရမြင်တဲ့သားရဲ့၄កောင်ထဲမှာ၃កောင်ရဲ့ဆရိုက်ကဟိုသားရဲထဲမှာပါနေတာကိုကျွန်တော်တို့တွေ့ရတယ်ဒီမှာရှင်သိဝင်ကျတစ်ဒီမှာတော့ပုံမပေါ်ပြတ်ထားဘူးပုံတရံရှင်သိဝင်ကျတစ်သူမြင်တာကတော့ဒီသားရဲကဘယ်လိုပုံစံရှိလဲဆိုတော့ကျတစ်ဝတ်ဝင်ရှင်သိဘာကြောင့်လဲဆိုတော့ရှင်ယောဟန်ကနောက်ကနေနောက်ပြန်လက်ကြည့်တဲ့အခါမှာရှင်သိအရင်မလာပဲနဲ့ကျတစ်ဝတ်ဝင်ရှင်သိအဲ့လိုမြင်တာဖြစ်ဒံယေလကအနောက်ဘက်ကနေပြန်ကြည့်တဲ့အခါမှာ sorry တမန်တော်ရှင်ယောဟန်ကအနောက်ဘက်ကနေပြန်ကြည့်တဲ့အခါမှာဒံယေလမြင်တဲ့ယူပါယောရှင်သိကနေမစဘဲနဲ့ကျတစ်ဝတ်ဝင်ရှင်သိအဲ့လိုအနောက်ဘက်ကနေသူမြင်တာဖြစ်ဆိုလိုတာကဒီဒံယေလမြင်တဲ့စတုထသားရဲဟာဘယ်လိုတရံရှိတယ်လို့သူမပြောပြပြီးမဲ့ယောဟန်မြင်တဲ့ယူပါယုံရရှင်သိလဲပါတယ်ရှင်သိရဲ့နှုတ်လဲပါတယ်ကျတိရဲ့ပုံတရံလဲပါတယ်ဝတ်ဝင်ရဲ့ခြီလဲပါတယ်ဆိုတော့ဒီသားရဲ့၃កောင်စလုံးရဲ့ပုံတရံပေါ့နော်ဒီနောက်ဆုံးသားရဲ့စတုဒ္ဒသားရဲ့တို့ကိုပင်လေကနေတက်လာတဲ့သားရဲ့မှာပြည့်စုံနေတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒါကိုတချို့ကဘာပြောလဲဆိုတော့ဒီသားရဲ့၃កောင်ပုံစံပေါင်းထားတယ်ဆိုတော့ဒီ Antichrist Empire ကဒီအနာဂတ်ရောမ Empire ကဘာဘူးလုံရဲ့ Purity ရဲ့ပါရှားရဲ့ Greek ရဲ့ပေါ့နော်ဒီ၃နိုင်ငံပေါင်းတာဖြစ်နိုင်တယ်တဲ့အနာဂတ်ရောမ Empire Antichrist ရဲ့ Empire ကရှင်သိရဲ့ကျတိရဲ့ဝတ်ဝင်ရဲ့ရှင်သိရဲ့ဝတ်ဝင်ရဲ့ကျတိရဲ့ဘာဘူးလုံရဲ့ပါရှားရဲ့ Greek ရဲ့ဒီ၃နိုင်ငံပေါင်းစပ်တာဖြစ်နိုင်တယ်လို့ခန့်မှန်းတယ်လို့ရှိပါတယ်နောက်ဒုတိယခန့်မှန်းချက်ကတော့ဒီ၃နိုင်ငံပေါင်းမယ်မဟုတ်ဘဲနဲ့ဒီအနာဂတ် Antichrist ရဲ့ရောမ Empire ထဲမှာဆိုရင်ဘာဘူးလုံနိုင်ငံဘာဘူးလုံ Empire လည်းပါမယ် Greek Empire လည်း Persia Empire လည်းပါမယ် Greek Empire လည်းပါမယ်ဒီ Empire ၃ခုစလုံးကိုအုပ်ချုပ်ထားတဲ့သိမ်းပိုက်ထားတဲ့နိုင်ငံဖြစ်တယ်လို့အနှစ်အဓိပ္ပာယ်ဖွင့်ဆိုချက်ရှိတယ်လို့တတိယအနှစ်အဓိပ္ပာယ်ဖွင့်ဆိုချက်ကတော့ဒီနောက်ဆုံးသားရဲ့ရစ်စစ်ကြမ်းကြုတ်မှုဟာအဆိုးဆုံးဖြစ်တယ်တဲ့ပထမသားရဲ့ဘာဘူးလုံရဲ့ရစ်စစ်ကြမ်းကြုတ်မှုပါရှား Empire ရဲ့ရစ်စစ်ကြမ်းကြုတ်မှု Greek Empire ဖြစ်တဲ့ကျတိရဲ့ရစ်စစ်ကြမ်းကြုတ်မှုအားလုံးပေါင်းစပ်ထားတဲ့ Empire Antichrist ရဲ့အုပ်စိုးခြင်းတိုင်းနိုင်ငံဖြစ်တယ်လို့လည်းအနှစ်အဓိပ္ပာယ်ညာရေးအမျိုးမျိုးဖွင့်ဆိုကြပါတယ်အဲ့ဒီနိုင်ငံကဘာပြောလဲဆိုတော့ထိုနိုင်ငံဒီမြေကြီးရှိသမျှကိုကိုက်စားချူးဖက်နှင်းချီလိမ့်မယ်တဲ့
盖啥球配年纪，empire 里头，你那波拉美 empire 个，我比如嘛，也是真足大个真的喽，对呀吧嘞，好比大家咯，家里家看起是东西，俺对不吧嘞，俺你个真的喽，他吃鸡没输赢，土豆那边多大爷哩，这点呢注意，可那个心脏比大些的。都一起的文气给到起，都一弄的嘞，前对弄给到起，可那个表面大批的，但是那你嘞，特别上大爷都讲十六啊，的 Antichrist， 大爷的嘛，就是包你那个真的对呀。那个的秘密的股呢，秘密不灵股了讲，只说到安那识股了讲，大爷那阿贝。所以那个说那个咯，那撒旦个故事表的，撒旦也表面说，Satan's masterpieces 嘛，那撒旦也လက်ကန်တို့လူတမိုင်းမှာစာတန်အတုံးပြုတ်တဲ့စာတန်အတုံးတော်ခံတဲ့တစားပလာတွေထဲမှာခက်ဆက်ဆက်အခွင့်အာဏာတကူအကြီးမားဆုံးရတဲ့တာရဖြစ်တယ်စာရန်ရဲ့တကူအကြီးဆုံးလက်ကင်တို့လို့ပဲကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဟုတ်ပြီကျွန်တော်တို့ဆက်ဖက်ရအောင်အငယ်3တာရရဲ့ဤကောင်းတလုံးဤတီအောင်ကွတ်မြစ်ကြီးတကဲ့သို့ဖြစ်၍တေစီသောတန်ချက်သည်ပျောက်လျက်ရှိ၏နော်တာရသည်တာရကောင်းတလုံးဤတီအောင်ကွတ်မြစ်ကြီးတကဲ့သို့ဖြစ်၍တေစီသောတန်ချက်ဒီနေရာမှာ Antichrist ကောင်းတလုံးဟာတီအောင်ကွတ်မြစ်ကြီးတကဲ့သို့ဖြစ်တေစီသောတန်ချက်သူ့မှာရှိတယ်တဲ့ဆိုတော့ဘယ်ချိန်မှလည်းတိတိကျကျမသိပြီမဲ့ဒီသားရဲ့ခေါင်းတစ်လုံးကအထူးသဖြင့် Antichrist ကဒီတိုက်ပွဲမှာသူကအတိခံမယ်လို့ပြောထားတာဖြစ်တယ်သူ့မှာတေစီနိုင်တဲ့ဒဏ်ရာရတယ်တဲ့ဆိုတော့ဒီနေရာမှာအနစ်ပြန်ချင်းကလည်းမျိုးရှိပါတယ်တချို့ကတော့ဒီသားရဲ့ဟာတကယ်မတည်ဘူးတဲ့နော်တမန်တော်20ရက်ငယ်19ထဲမှာရှင်ပေါလုဟာလူတွေကခဲနဲ့ပေါက်ပြီးတော့မှတည်တယ်လို့ထင်တာเนาะတကယ်မတည်သေးဘူးပေါ့เนาะဆိုတော့တည်လောက်အောင်ပေါ့เนาะသူဒဏ်ရာရတယ်ဒါပေမဲ့မတည်ဘူးလို့ပြောပါတယ်တချို့ကเนาะဆိုတော့ဇာခရစ်ခန်းကြီး7အငယ်7ခုမှာတော့ဒီသားရဲကလောက်ကြံချင်းခံရမယ်လို့လည်းတချို့ကထင်ပါတယ်အန်တီခရစ်ဟာတဏှာမှာလောက်ကြံချင်းခံပြီးတော့မှသူရဲ့ညာဘက်မျက်စိရဲ့ညာဘက်လက်ရဲ့နော်ညာဘက်မျက်စိကမ်းပြီးတော့မှညာဘက်လက်ကလေဖြတ်မယ်လို့နော်တချို့ကအဲ့လိုခံမှန်းပါတယ်ဟုတ်ပြီပထမတော့တကယ်မတည်ဘူးပေါ့နော်တီခါနေဖြစ်တယ်တီလူမျိုးနေပါဖြစ်ဒုတိယအနှစ်ပြန်ချင်းကတော့ Antichrist ကတကယ်တည်တယ်အထူးသဖြင့်ဘယ်မှာလဲဆိုတော့တတိခါနှစ်ပါးအားဖြင့်ပေါ့နော်သူကအတီသက်ချင်းကိုခံတယ်လို့ပြောကြပါတယ်ဒုတိယကဖြစ်နိုင်ခြင်းများပါတယ်။ဘာကြောင့်လဲဆိုတော့သူကဗျာဒိတ်ချန်ခန်းကြီး7အငယ်ခွန်မှာအနဲ့ဆုံးသောတွင်တွေကတက်တော်သားရဲ့ဒီသူတို့ကိုစစ်တပ်၍အောင်လိမ့်မည်တဲ့။ဒီသားရဲ့ဟာအနဲ့ဆုံးသောတွင်တွေကနေတက်လာတယ်တဲ့။ Antichrist အတက်ခံပြတော့မှသူ့ဝိညာဉ်ဟာအနဲ့ဆုံးသောတွင်ဖြစ်တဲ့ Abyss တဲကိုချခြင်းခံရတယ်။အဲ့ဒီကနေပြန်တက်လာတယ်ဆိုပြီးတော့မှเนาะတချို့ကအဲ့လိုအနည်းဖွင့်ပါတယ်ဗျာဒိတ်ချန်ခန်းကြီး7ခုအငယ်8မှာလဲဗာပြောထားလဲဆိုတော့ယခုမြင်ရသောသားရဲ့ဒီဖြစ်ဖူးပြီတဲ့ရှိခဲ့ဘူးပဲဖြစ်ဆဲမရှိအခုတော့မရှိဘူးတဲ့အနည်းဆုံးသောတွင်တွေကတက်၍ဖြစ်စေခြင်းတို့ရောက်လိမ့်မယ်ဒီသားရဲ့ဟာအရင်ကရှိခဲ့တယ်အခုလောလောဆယ်မရှိဘူးဒါပေမဲ့ तू ကဒီအနည်းဆုံးသောတွင်ကနေတက်လာပြီးတော့မှအသက်နောက်ဆုံးတော့အသက်ခံရမယ်ဆိုပြီးတော့မှပြောထားတော့ကြောင့် Antichrist ဟာဒီဗိဓာကြီးကာလဂျာကာလမရောက်ခင်လေးမှာ तू ကအတက်ခံပြီးတော့မှသူ့ဝိညာဉ်ကအနည်းဆုံးသောတွင်ကိုချခြင်းခံအဲ့ဒီကနေပြန်တက်လာတနည်းအားဖြင့်ပြန်ပြီးတော့မှတည်ခြင်းကနေပြန်ထလာတယ်ဆိုတဲ့သဘောဖြစ်ပါတယ်ဆိုတော့ဘာကြောင့်လဲဆိုတော့ဒီနေရာမှာအတက်ခံရတယ်ဆိုတာဗျာဒိတ်ချန်ခန်းကြီး7အငယ်3အငယ်7
အငယ်ဆက်လေးတွေမှာ slain ဆိုတဲ့စကားကိုသုံးထားပါတယ်အသက်ခံရတယ်ဗျာဒိတ်ကျမ်းခန်းကြီး9အငယ်6မှာလည်းတိုးတငယ်အသက်ခံရတယ်အသက်ခံပြီးအသက်ခံတကယ်လို့တော့တိုးတငယ်ဒီနေရာမှာယေရှုခရစ်နဲ့တုံးထားတာကိုကျွန်တော်တို့တွေ့ရတယ်အတူတူပဲအသက်ခံရတယ်ဆိုတဲ့စကားပြီးရင်သခင်ယေရှုကတည်ခြင်းကနေပြင်ရှင်တာကိုဗျာဒိတ်ကျမ်းခန်းကြီး1အငယ်8မှာအသက်ရှင်လျက်ရှိသောအသက်ရှင်လာသော has come to life Antichrist လည်းပဲဗျာဒိတ်ကျမ်းခန်းကြီး7အငယ်14မှာ has come to life အသက်ရှင်လာတယ်ဆိုတဲ့စကားလုံးတုံးယေရှုခရစ်တိုးတငယ်ဟာအသက်ခံရပြီးတဲ့ကဲ့သို့နော်တော်တိုးတငယ်ဟာနော်အသက်ရှင်လာတယ်ရှင်ပြန်ထမြောက်တယ်ဆိုတဲ့စကားလုံးနဲ့အတူတူသုံးနှုန်းထားတာကိုတွေ့ရတယ်အသက်ခံရတာလည်းယေရှုခရစ်နဲ့အတူတူပြန်ထလာတဲ့စကားလုံးကလည်းအတူတူသုံးနှုန်းထားတာကိုတွေ့ရတယ်ဟုတ်ပြီတချို့ကပြောပါတယ်စာတန်ကသူ့ကိုနော်ပြင်ရှင်စေမယ်ဆိုတော့စာတန်ကတားရဲ့ Antichrist ကိုနော်ရှင်ပြန်ထမြောက်ခွင့်သူ့မှာတကူရှိသလားလို့တချို့ကမေးပါတယ်ဖခင်ကပဲတည်တော်သူကိုပြင်ရှင်စေတယ်မဟုတ်လားဆိုတဲ့အချက်တချို့ကမေးပါတယ်ဒါလည်းဟုတ်ပါတယ်သို့တော်ညာလည်းပဲကျွန်တော်တို့ဒီဗျာဒိတ်ကျမ်းကြည့်တဲ့အခါမှာတခြားချိန်ကာလနဲ့မတူဘဲဒီဗျာဒိတ်ကျမ်းအထူးသဖြင့်မိဓာကြီးကာလဟာတမိုင်းမှာမဖြစ်ဖူးတဲ့အရာတွေဖြစ်တဲ့ကာလဖြစ်တယ်ဆိုတော့ကျမ်းတဲ့ပုဂ္ဂိုလ်တချို့ကဘာပြောလဲဆိုတော့ဒီဗျာဒိတ်ကျမ်းအခန်းကြီး73ဟာတဲ့အခွင့်ပေးတယ်ဆိုတဲ့နေပဲပြည်တယ်တဲ့စာတန်ကလည်းအခွင့်ပေးတယ်ဖျားခင်ကလည်းအခွင့်ပေးတယ်နော်ကမ္ဘာတမိုင်းမှာမဖြစ်ဖိုးတဲ့အခွင့်အရေးတွေမရဘူးတဲ့အခွင့်အရေးတွေနော်ဖျားခင်ကဒီသားရဲ့တို့ကောင်စာတန်ကိုတို့ကောင်ဒီမှာတစ်ချိန်အခွင့်ပေးတယ်ဖျားခင်ရဲ့အခွင့်ပေးခြင်းအပြင်စာတန်ဒီ Antichrist ကိုပြန်ရှင်စေတယ်ဆိုတဲ့အဓိပ္ပာယ်နဲ့အနည်းပြန်ကြတာကိုကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုတော့တက်တလောနေ့ဒုတိယဩဝါဒစာဆောင်ခန်းကြီး1အငယ်7မှာဘာပြောထားလဲဆိုပြီးမိဓာကြီးကာလ၌ဘာဖြစ်မလဲ။ထို့ကြောင့်တမန်တရားကိုမယုံဘဲမတရားသောအမှု၌မှုလျော်သောသူပေါင်းတို့သည်တရားရှုံးခြင်းသို့ရောက်မည်အကြောင်းမူတာစကားကိုယုံစိတ်သောကမိစ္ဆာဒိဋ္ဌိပြုပြင်အားထုတ်ခြင်းအခွင့်ကိုသူတို့၌ဘုရားခင်စီလွတ်တော်မူလိမ့်မည်တဲ့လက်ဖြားခြင်းအကြီးမားဆုံးလွမ်းမိုးခြင်းဘုရားခင်ခွင့်ပြုလိုက်မိဓာကြီးကာလမယုံကြည်သူတွေဟာယေရှုခရစ်ကိုငြင်းပယ်သောကြောင့်မယုံကြည်သောကြောင့်ဘုရားခင်ကလက်ဖြားခြင်းထဲမှာသူတို့ကိုလုံးဝပေးလိုက်အရင်ကထက်ပူ၍နော်ကြီးမားတဲ့လက်ဖြားခြင်းတွေခံရမှာဖြစ်တယ်နော်ဆိုတော့ယောမခန်းချင်းတွေထဲမှာလဲလူတွေကနောင်တမရချင်တဲ့အခါမှာစစ်ပြီးတော့မှဒုစက်ပြုတ်တဲ့ကောင်ဘုရားခင်ကဒုစက်လက်ထဲအလိုက်တယ်အဆုံးထိနော်ကြိုက်တဲ့လောက်ဆိုးကွာဆိုတဲ့သဘောနဲ့မိဓာကြီးကာလမှာလဲလူတွေဟာယူလက်ဖြားခြင်းခံတာမဟုတ်ဘူးလက်ဖြားခြင်းအစစ်အမြင့်ဆုံး Antichrist တော်မှာတည်ခြင်းကနေပြန်ထမြောက်တဲ့လက်ဖြားခြင်းဒါခံရမှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဟုတ်ပြီဘာကြောင့်လဲဆိုတော့နော်ဒီမှာအငယ်3နောက်ဆုံးမှာကျွန်တော်ကြည့်မယ်ဆိုရင်မြေကြီးသားအပေါင်းတို့သည်တားရဲနောက်သို့လိုက်၍အံ့ဩကြ၏နော်ဘာကြောင့်လောကသားတွေကဒီတားရဲ Antichrist ကိုအံ့ဩတယ်ဟာအမလေးထူဆန်းလိုက်တာအံ့ဩလိုက်တာဘာကြောင့်လဲဒီ Antichrist ကတည်ခြင်းကနေပြန်ထမြောက်တဲ့အခါမှာလူသားတွေလက်ဖြားဖို့အရာအကြီးမားဆုံးဒါလွှမ်းမိုးမှုဖြစ်တဲ့ Antichrist ရဲ့ဒဏ်ရာကနေပြန်ရှင်ခြင်းမှာပြန်လဲထမြောက်ခြင်းဒီနော်ဆိုတော့တနည်းအားဖြင့်လူသားတွေအတွက်ကိုးကွယ်စရာအကြောင်းဖြစ်စေ Antichrist ကိုထင်ကြအောင်ဘရောမှာကိုးကွယ်တဲ့အဖြစ်ဖြစ်စေတာကသူထမြောက်လို့ဖြစ်ပါတယ်တနည်းအားဖြင့်ဘုရားစာတန်ဟာအမြဲတမ်းတုခိုးတော်သူဖြစ်တယ်ဘုရားတကယ်လှုပ်သမျှကိုသူကဖန်ဆင်းတော်သူမဟုတ်ဘူးအတုခိုးတော်သူဖြစ်တယ်အဲ့ဒါကြောင့်ယေရှုခရစ်တည်ခြင်းကနေထမြောက်တယ်လို့ Antichrist ကလည်းတည်ခြင်းကနေထမြောက်တယ်ယေရှုခရစ်ကိုเนาะသူကအတုခိုးတာဖြစ်တယ်เนาะဆိုတော့အဲ့ဒီ Antichrist ပေါ့เนาะအဲ့ဒီနေရာမှာသူပြန်လဲထမြောက်လာတဲ့အခါမှာနိုင်ငံကြီးခေါင်းဆောင်ကနေသူကဘာသာရေးဘက်ကိုပြောင်းသွားတယ်ဖျားကဲ့သို့ကိုးကွယ်ခြင်းကိုသူက
တောင်းဆိုလာအရင်ကဆိုသူကနိုင်ငံရေးကောင်းဆောင်အနေနဲ့အုပ်ချုပ်ရေးအနေနဲ့ပဲတွားတာတေချမ်းတွေထမြောက်တဲ့အခါမှာတဘာဝလိုနမိတ်လက္ခဏာတွေဖြစ်လာတဲ့အခါမှာသူ့ကိုယ်သူဖျားလို့တတ်မှတ်ပြီးတော့မှလူသားတွေရဲ့ကူးကွယ်ခြင်းကိုသူကတောင်းဆိုတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါကဘယ်သူရဲ့စရိုက်လဲဆိုတော့စာတမန်ရဲ့စရိုက်ရည်ကြည်လာထဲမှာရှိတဲ့နော်ငါဆိုတဲ့ကူးကွယ်ခြင်းတတ်မြတ်တဲ့စာတန်ရဲ့စရိုက်သူ့အထဲမှာဝင်သွားတာဖြစ်တယ်တနည်းအားဖြင့်စာတန်တာမန်စာတန်လွှမ်းမိုးတာလောက်မဟုတ်ပဲနဲ့စာတန်တွေးဆောင်တာလောက်မဟုတ်ပဲနဲ့ဒီဗိဒာကြီးကလိုက်အလယ်မှာတေဗိဒအန်တီခရစ်ထမြောက်ပြီးမှသူ့အထဲမှာစာတန်ဝင်ပူးတဲ့အထိပေါ့နော်စာတန်ရဲ့အတုံးတော်ခံဖြစ်လာမှာဖြစ်တယ်ဟုတ်ပြီကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်ငယ်လေးမှာထူသားရဲ့၌အာနာစိတ်ကိုအပ်ပြီးသောငကားကိုကူးကွယ်ကြ၏တားရဲကူလည်းကူးကွယ်၍အဘယ်သူသည်တားရဲနဲ့တူသည်အဘယ်သူသည်သူ့ကိုစစ်ပြိုင်သည်စစ်ပြိုင်နိုင်သည်ဟုဆိုကြ၏တားရဲကိုကူးကွယ်တဲ့အခါမှာတနည်းအားဖြင့်တားရဲရဲ့နောက်ကွယ်မှာရှိတဲ့ငကားစာတန်ကိုကူးကွယ်ခြင်းဖြစ်ပါတယ်သူတို့ကအံ့ဩတယ်ဘယ်သူနဲ့တူတယ်တဲ့နော်ဒီလောက်တကိုးကြီးတာဘယ်သူနဲ့တူတယ်တဘာဝလူနေဖြစ်နော်ကူးကွယ်တဲ့အထိဖြစ်သွားတာဖြစ်ဆိုတော့ဘယ်သူဒီသူ့ကိုစစ်ပြိုင်နိုင်တယ်စစ်ရေးရလဲပဲနမိတ်လက္ခဏာတကိုးရနော်အံ့ဩတယ်စစ်ရေးရလဲပဲသူကအားကြီးတယ်ပထမ3နှစ်ခွဲမှာဆိုရင်သူနိုင်ငံတော်တော်များများကိုသိမ်းပိုက်တဲ့အနိုင်ယူတယ်အခုဒုတိယနော်ဒုတိယ3နှစ်ခွဲရောက်လာတဲ့အခါမှာပေါ့နော်သူကသူ့ကိုနိုင်မဲ့သူမရှိဘူးနော်ဒီ10နိုင်ငံတွေကဂျူဆယ်ချောင်းတွေက3ချောင်းတော်မှာသူနှုတ်ပစ်တယ်ပေါ့နော်သူ့ကိုပုံကန်တဲ့ဒါ3နိုင်ငံတော်မှာသူကနှိမ်နှင်းနိုင်တယ်အဲ့ဒါကြောင့်ဘယ်သူကသူ့ကိုတိုက်နိုင်မှာတော့ဆိုပြီးတော့မှလူတွေရဲ့ထင်ကြီးခြင်းလူတွေရဲ့အားကိုးခြင်းကိုသူကပို့ပြီးတော့မှရလာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဟုတ်ပြီကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်ငါထိုသားရဲ့ဒီတဲ့ထိုသားရဲ့ဒီလည်းကြီးစွာသောစကားကို၎င်းဖျားသခင်ကိုပြစ်မှားသောစကားကို၎င်းပြောတတ်သောနှုတ်နဲ့ပြည့်စုံ၍လ42လပတ်လုံးစီရင်ရသောအခွင့်ကိုရ၏တဲ့နော်စကားကြီးစကားကျယ်ပြောမယ်ကြီးစွာသောစကားဖျားကိုပြစ်မှားသောစကားနဲ့ပြည့်စုံတယ်တဲ့42လဆိုတာ3နှစ်ခွဲ1260ရက်ဆိုတော့ဗိဒာန်ကြီးကာလနောက်ဆုံး3နှစ်ခွဲသူအခွင့်ရတယ်တဲ့နော်ဟုတ်ပြီဆက်သွားမယ်ဆိုရင်အငယ်6မှာဖျားသခင်ကိုပြစ်မှားသောစကားအဖြစ်နာမတော်နဲ့တဲတော်ကို၎င်းကောင်းကင်သားတို့ကို၎င်းပြစ်မှားခြင်းကနှုတ်ကိုဖွင့်ထား၏အငယ်ခွန်းတန်ရှင်းသူတို့ကိုစစ်တိုက်၍နိုင်ရသောအခွင့်ကိုရ၏အတိအကျဘာသာစကားကိုပြောသောလူအမျိုးအနွယ်ခတ်သိမ်းတို့ကိုအုပ်ဆိုးရသောအခွင့်ကိုလည်းရ၏တဲ့အဲ့ဒီသားရဲဟာတန်ရှင်းသူများကိုတိုက်ခတ်ပြီးတော့မှအနိုင်ယူမယ်တဲ့တန်ရှင်းသူများကိုလည်းအနိုင်ယူတယ်လူအတိအကျဘာသာစကားအမျိုးမျိုးပြောတဲ့လူတွေကိုလည်းအဆိုးရသောအခွင့်ရှိမယ်တန်ရှင်းသူများလို့ပြောတဲ့အခါမှာကျွန်တော်တို့အုပ်စု3စုရှိပါတယ်ဓမ္မဟောင်းမှာဆိုရင်ဂျူးလူမျိုးဧတရိယလူမျိုးကတန်ရှင်းသူများလို့ခေါ်ပါတယ်ဘုရားတခင်တန်ရှင်းသူများဓမ္မတစ်မှာအသင်းတော်ကိုတန်ရှင်းသူများလို့ခေါ်ပါတယ်ဗိဒာန်ကြီးကာလမှာတော့ယေရှုခရစ်ကိုယုံကြည်သူများနော်တန်ရှင်းသူများလို့ခေါ်ပါတယ်ဒီနေရာမှာအသေးတော်တော့မဖြစ်နိုင်ပါဘူးတန်ရှင်းသူများဆိုတာကတော့ဘာကြောင့်လဲသခင်ယေရှုမှာ16အငယ်18မှာဤကြောက်ပေါ်၌ငါတင်းတော်တည်တော်မရဏတကားတို့ဒီမနိုင်ရတဲ့နော်ဒီမှာတန်ရှင်းသူလို့ပြောတာကအဓိကဂျူးလူမျိုးများကိုပုံဆောင်တာဖြစ်ပါတယ်ဂျူးလူမျိုးများကိုတူတိုက်ခိုက်မယ်အနိုင်ယူမယ်ဂျူးလူမျိုးတာဘကဒီဗိဒာန်ကြီးကာလ၌ယေရှုခရစ်ကိုယုံကြည်တော်သူများကိုသူကညင်ပန်းနှိပ်စက်တဲ့အခွင့်သူမှာရတာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအငယ်ကိုကျွန်တော်တို့ဖယားအောင်နားရှိတော်သူမီဒီကကြားပါစေသူတစ်ပါးကိုဖမ်းဆီးယူသွားတော်သူသည်ကိုယ်တိုင်ဖမ်းဆီးယူသွားခြင်းကိုခံရလိမ့်မည်ဒါဖြင့်တတ်တော်သူသည်လည်းကိုယ်တိုင်ဒါဖြင့်သိရမည်ဤအရာ၌တန်ရှင်းသူတို့သည်တီးခံစရာအကြောင်းယုံကြည်စရာအကြောင်းရှိ၏တဲ့ဆိုတော့အန်တီခရစ်က3နှစ်ခွဲလုံးနော်
ယုံကြည်သူများကိုညင်ပန်းနှိပ်စက်တဲ့အခွင့်သူ့မှာရှိတာဖြစ်ပါတယ်ဒါပေမဲ့တန်ရှင်းသူများကိုသူတိုက်ပြီးတော့မှအနိုင်ယူတယ်ညင်ပန်းနှိပ်စက်တယ်ဆိုပြီးမဲ့လေအန်တီခရစ်နဲ့အပေါင်းပါများအတွက်အောင်ပွဲတော်မဟုတ်ပါဘူးเนาะဓာတ်နဲ့တတ်တဲ့လူကဓာတ်နဲ့ပြန်တည်ရမယ်เนาะဆိုပြီးတော့မှသူတို့ပြန်ခံရမယ်ဆိုတာခရစ်တော်ပြန်လာတဲ့အခါမှာသူတို့ကပြန်ခံရမယ်ဆိုတဲ့ချက်ဖြစ်ပါတယ်ဘုရားသခင်ရဲ့လူတွေတန်ရှင်းသူတွေတွေ့တော့တီးခံခြင်းနဲ့ယုံကြည်ခြင်းတစ္ဆာဆောင်ခြင်းလိုအပ်တယ်အန်တီခရစ်လောက်ပဲတကူကြီးပါစီဘယ်လောက်ပဲအောင်ပွဲခံပါစီတန်ရှင်းသူများရဲ့တီးခံခြင်းနဲ့တစ္ဆာဆောင်ခြင်းကဒါလည်းအနိုင်ယူမှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ကျမ်းပိုက်အခန်းကြီးတိအခန်းငယ်1ကနေ30ပြီးတော့ကျွန်တော်တို့ပြီးသွားပါပြီအခုကျွန်တော်တို့နည်းနည်းအချင်းချုပ်ပြီးတော့မှအန်တီခရစ်စာတူလဲเนาะဆိုတဲ့ဟာကိုကျွန်တော်တို့နည်းနည်းသွားမှာဖြစ်တယ်အန်တီခရစ်တူလဲเนาะဆိုတော့ကျွန်တော်တို့ဒီတမိုင်းကိုကြည့်မယ်ဆိုရင်ပေါ့တမိုင်းကိုကြည့်မယ်ဆိုရင်တော့ခက်အစစ်စစ်အန်တီခရစ်စာဘယ်သူလဲဆိုတာဆွဆွေးချက်များစွာရှိပါတယ်တမန်တော်များခေတ်မှာဆိုရင်ယောမအင်ပါယာအဂရစ်မင်းများအားလုံးလို့အန်တီခရစ်လို့ဒါသူတို့ကဆွဆွေးကြတာဖြစ်တယ်ဘာကြောင့်လဲဆိုတော့ယောမအင်ပါယာအဂရစ်မင်းတွေကသူတို့ဖျားနတ်ဖျားသူတို့နတ်ဖျားလို့ခံယူတယ်သူတို့ရဲ့ယောမအင်ပါယာထဲမှာအဂရစ်ကူးကွယ်ခြင်းဘာသာကိုသူတို့ကပြန့်ထန်းထားတာကိုကျွန်တော်တို့တွေ့ရတယ်။နော်အဲ့ဒီထဲမှာမှနေရိုးစေစာပေါ့နော်။ကိုက်စာနေရိုးဟာအဲ့ဒီ60ဝန်းကျင်မှာခရိယန်တွေကိုရက်ဆက်စွာတပ်ဖြစ်တဲ့သူဖြစ်တော့ကြောင့်တမန်တော်မြောက်များစွာကလည်းတမန်တော်ခက်ယုံကြည်သူများကနေရိုးဟာလည်းပဲဒါအန်တီခရစ်ဖြစ်တယ်လို့သူတို့ကဒါဆွဆွေးကြတယ်တတ်မှတ်ကြတာကိုကျွန်တော်တို့တွေ့ရတယ်။အတင်းတော်ဖခင်ကြီးများခက်မှာကြတော့ဒီအယူလွဲတွေGnostic တွေနော်မိစ္ဆာဒိဋ္ဌိတွင်တဲ့လူတွေကလည်း anti-Christ လို့သူတို့ကတတ်မှတ်ကြတယ်ဆိုတော့ပြီးသွားရင်အစ္စလာမ်ဘာသာမုဟမ္မဒ် prophet ပေါ်လာတဲ့အခါမှာအစ္စလာမ်ဘာသာနဲ့မုဟမ္မဒ်ဟာလည်းပဲ anti-Christ ဖြစ်မယ်လို့နော်တတ်မှတ်ကြတယ်ပြီးရင်ခက်အဆက်ဆက်ပေါ့နော်အထူးသဖြင့် Protestant reformer ကာလမှာ reformer တွေကပုတ်ရဟန်းမင်းကြီး Roman Catholic ပုတ်ရဟန်းမင်းကြီးအားလုံးဟာလည်းပဲ anti-Christ ဖြစ်တယ်လို့ဆွဆွဲခြင်းခံရတယ်အထူးသဖြင့်သူပြဆွဆွဲလဲဆိုရင် Protestant ခေါင်းဆောင်တွေရဲ့ SDA 7-day Adventist တွေကလည်းပုတ်ရဟန်းမင်းကြီးတိုင်းကိုနော်သူတို့က anti-Christ လို့ဆွဆွဲတာကိုလည်းကျွန်တော်တို့တွေ့ရပါတယ်ဆိုတော့ရောမအင်ပါယာပြန်လဲစုစည်းရန်ကြိုးစားခဲ့တဲ့နပိုလီယန်တို့ဥရောပကိုစုစည်းဖို့ကြိုးစားတဲ့ဟစ်လာတို့ကိုလည်းအန်တီခရစ်လို့ဒါတတ်မှတ်ကြပါတယ်တင်စားကြပါတယ်ရုရှားဘီယင်းဒီနော်ဂျိုးဆက်စတာလင်ကစားနော် USA အမေရိကသမ္မတအားလုံးနေပါလဲပဲအန်တီခရစ်တယ်လို့ဆွဆွဲကြပါတယ်နောက်ဆုံးဒါတရုတ်ကွန်မြူနစ်နိုင်ငံတော်မှငကားသူတို့တစိတ်ကငကားဖြစ်တော့ကြောင့်အန်တီခရစ်တယ်လို့လည်းဆွဆွဲကြတယ်မပြေးနိုင်ပါဘူးအန်တီခရစ်ဘယ်သူလဲဆိုတာနော်အခုနောက်ဆုံးမှာလဲ EU European Union နော်ဥရောပသမဂ္ဂဥရောပအဖွဲ့အစည်းကိုလည်းအခုတော့28နိုင်ငံရှိတယ်နောက်ဆိုရင်10နိုင်ငံဖြစ်လာမယ်လို့လည်းလူတွေကဒါထင်ကြီးပြကြပါတယ်ဘာကြောင့်လဲဆိုတော့သူတို့ကကမ္ဘာအကြီးဆုံးဈေးကွက်ဈေးပွားရေးရှိတယ်အကြီးဆုံးစစ်တပ်ရှိတယ်ကိုပိုင်ငွေကြီးသုံးတယ်နော်ယူရိုကိုပိုင်အလံရှိတယ်ကိုပိုင်နိုင်ငံတော်တချင်း empire တချင်းရှိတယ်ကိုပိုင်ထောက်လန်းရေးတွေနေဆက်နော်လုံခြုံရေးတွေနော်အခြေခံအားဖြင့်သူတို့ဟာဒီ Roman Catholic တွင်တင်ချက်ကိုအခြေခံအားဖြင့်လက်ခံကြတာကိုကျွန်တော်တို့တွေ့ရတယ်။ဥရောပသမဂ္ဂဖွဲ့စည်းတဲ့နှစ်ကလည်းပဲထူးထူးဆန်းဆန်းအေတရီလနိုင်ငံ Israel လွတ်လပ်ရေးရတဲ့နှစ်ပြန်လဲတည်ထောင်တဲ့နှစ်1948အဲ့မှာစတင်တာဖြစ်တယ်။အဲ့ဒါကြောင့်တချို့ကဒီယူရိုပေါ့နော်ဥရောပအဖွဲ့အစည်းဖြစ်မယ်နော်ဥရောပဆိုတာကလည်းရောမနော်ရှီရောမဒီ empire ထဲကပဲဖြစ်တယ်ရောမ empire ပေါ့နော်ဥရောပနိုင်ငံများကိုပြန်လဲပေါင်းစည်းနိုင်မယ်အင်အားကြီးတဲ့ဒါခေါင်းဆောင်တယောက်
နော်ပေါ်လာမယ်လို့တချို့ကခန့်မှန်းကြပါတယ်ဟုတ်ပြီကျွန်တော်ကျမ်းစာတစ်ချက်ကြည့်ရအောင်ကျမ်းစာထဲမှာ antichrist လူဆိုတာရှိပါတယ် antichrist ဝိညာဉ်ဆိုတာရှိပါတယ်ဆိုတော့တမန်တော်ခက်မှာကြတော့ antichrist ဝိညာဉ်ကရှိပြီတဲ့နော်တိယောခန်းကြီးနှစ်အငယ်18မှာယောဟန်ကြီးကပြောယခုပင် antichrist အများရှိကြ၏သူပြောတာကတယောက်တည်းမဟုတ်ဘူး antichrist များစွာရှိတယ်နော်တိယောဟန်ကြီးနှစ်အငယ်20နှစ်မှာယေရှုခရစ်ဟာမက်ဆီယာမဟုတ်ဘူးခရစ်တော်မဟုတ်ဘူးလို့ညင်းတဲ့သူကနော် antichrist ဖြစ်တယ်လို့ပြောပါတယ်တိယောဟန်ကြီး4အငယ်1 3မှာမိစ္ဆာ prophet များဟာနော်ဒါခတ်သိမ်းသောဝိညာဉ်ကိုမယုံကြနဲ့နော် antichrist ဝိညာဉ်ဟာယခုပင်လာရရှိတယ်ပေါ့နော်လာရရှိတယ်မဿဲ24ထဲမှာတော့ဗာတွေ့ရလဲဆိုတော့နောက်ဆုံးသောကာလမှာခရစ်တော်အယောင်ဆောင်အများကြီးပေါ်လာမယ်ဒီနေရာမှာကြည့်တဲ့အခါမှာ antichrist လူ antichrist ပုံကူနဲ့ antichrist ဝိညာဉ်မတူပါဘူး antichrist ဝိညာဉ်ကတော့တမန်တော်ခက်မှာပင်လင်ရှိပြီးပြီ antichrist လူကတော့မပေါ်သေးဘူးဘောလို့ကပြောလဲတက်တနောလေးတဲမှာယခုပင်ပြုတ်ပြင်ဆဲရှိ၏အဲ့ဒီတော့ကအဲ့ဒီတကယ်ပေါ်လာတဲ့ antichrist လူဟာမပေါ်သေးပါဘူးဒါပေမဲ့ဘယ်ချိန်မှာပေါ်လာမလဲဘိဓာကြီးကာလစတာနဲ့တကယ် antichrist လူဟာသူဟာအရွယ်ရောက်ပြီးသားပုံစံဖြစ်ပါလိမ့်မယ်တမန်တော်ခက်မှာပြုတ်ပြင်ဆဲရှိတယ်တဲ့အဲ့ဒီလူကတော့ဒါပေမဲ့သူ့ရဲ့ဝိညာဉ်ကတော့အလုံးလုံးနေပြီပေါ့နော်ဟုတ်ပြီ antichrist ဘယ်သူလဲလို့ပြောတဲ့အခါမှာနောက်စာတန်ရဲ့နောက်ဆုံးလက်ကင်တော့ဖြစ်ဒီ antichrist လူကအဖွဲစည်းမဟုတ်ဘူးနော်တကယ်လူဖြစ်ဝိညာဉ်ပဲမဟုတ်တကယ်လူပုဂ္ဂိုလ်ဖြစ်စာတန်ပြီးတဲ့စာတန်ဟာနာဝိညာဉ်ဖြစ်သောကြောင့်ခက်အစစ်စစ်လူသားများကိုဒုက္ခပေးခြင်းနဲ့ဆိုရင်လူကိုပဲအသုံးချတာဖြစ်တယ်ဘယင်တွေအသုံးချတယ်တိုင်းနိုင်ငံတွေအသုံးချတယ်လူကိုဒုက္ခပေးခြင်းနဲ့ဆိုရင်လူကိုပဲအသုံးချတာပို့ပြီးထိရောက်တာဖြစ်တယ်အဲ့ဒါကြောင့်ညဉ့်ညမ်းတဲ့ဝိညာဉ်တွေကလူထဲမှာတအားပိုးချင်တာကဘာကြောင့်လဲဝိညာဉ်လောကနဲ့ဒုက္ခပေးတာတဲ့လူချင်းဒုက္ခပေးခိုင်းတာကပို့ပြီးထိရောက်လို့ဖြစ်တယ်အဲ့ဒါကြောင့်ဒီနောက်ဆုံးသောကာလမှာ antichrist ရဲ့နောက်ဆုံးလက်ကင်တို့နော် antichrist လို့ဖြစ်တယ်စာရန်ကိုယ်တိုင်ကလွှမ်းမိုးယုံတက်တွေးဆောင်ယုံတက်မဟုတ်ပဲနဲ့ဝင်ပိုးပြီးတော့မှချုပ်ကင်ပြီးတော့မှအခွင့်အာဏာတကူအားလုံးစာရန်အားလုံးအနှင်းချင်းခံမဲ့နောက်ကမ္ဘာနောက်ဆုံးအာဏာရှင်ခေါင်းဆောင်အုပ်ချုပ်သူတို့ဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်နော်ဆိုတော့ antichrist ဘယ်လိုဖြစ်မလဲသူ့ရဲ့လက္ခဏာများကတော့ယောမတော့မဟုတ်ဥယောပလူမျိုးကနေဆင်းသက်လာသူဖြစ်မယ်သူ့ရဲ့လူမျိုးရေးအရာပေါ့နော်ဘာကြောင့်လဲဆိုတော့ဒိုင်လအခန်းကြီး9အငယ်26မှာထို့နောက်မှာလာတော့သခင်ဤလူတို့သည်မြို့တော်ကို၎င်းတန့်ရှင်းရာဌာနကို၎င်းဖြူဖြစ်ကြလိမ့်မည်တဲ့ the people of the prince who is to come နောက်မှလာမယ့်ဘယင်ရဲ့လူတွေကတဲ့ဗိမာန်တော်နဲ့တန့်ရှင်းရာဌာနကိုမြို့တော်နဲ့တန့်ရှင်းရာဌာနကိုဖျက်ဆီးမယ်ဆိုတော့ဂျေရုဆလင်နဲ့ဗိမာန်တော်ကိုတဲ့နောက်မှပေါ်လာမယ့်ဘယင်ရဲ့အမျိုးတွေကဖျက်ဆီးလိမ့်မယ်တဲ့ဒိုင်လာဒါမှသူပြောချင်တာအဲဒီ90မှာယောမစစ်တပ်ကဂျေရုဆလင်မြို့နဲ့ဗိမာန်တော်ကိုဖျက်ဆီးလိုက်တဲ့အခါမှာဒိုင်လာကဘာပြောလဲနောက်မှပေါ်မဲ့မင်းရဲ့လူမျိုးတွေကတဲ့နောက်မှပေါ်မဲ့ antichrist ရဲ့လူမျိုးတွေကဗိမာန်တော်တန်ရှင်းရာဌာနနဲ့မြို့တော်ကိုဖျက်ဆီးမယ်ဂျေရုဆလင်မြို့နဲ့ဗိမာန်တော်ကိုဖျက်ဆီးတာကယောမစစ်သားယောမလူမျိုးဖြစ်တယ်နောက်ပေါ်မဲ့ဘယင် antichrist ရဲ့လူမျိုးဖြစ်တယ်ဆိုတော့ယောမလူမျိုးကနေဆင်းသက်လာမှာဖြစ်တယ်ယောမဆိုတာကျေပြင့်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဥယောပလူမျိုးလူဖြူလူမျိုးလို့လည်းကျွန်တော်တို့သတ်မှတ်လို့ရပါတယ်တချို့ကလည်းဂျူးလူမျိုးဖြစ်မယ်လို့နော်ပြောပါတယ်ဂျူးလူမျိုးဒန်အနွယ်တွေကဂျူးလူမျိုးဖြစ်ရင်တော့မှဥယောပနိုင်ငံသားဖြစ်မယ်ဆိုပြီးတော့မှခန့်မှန်းကြတချို့ကတော့ gentle တိုင်းတစ်ပါးဖြစ်မယ်ဥယောပလူဖြူနော်ယောမအနွယ်ပေါ့နော်ဥယောပတွေကဖြစ်မယ်လို့ခန့်မှန်းကြပါတယ်antichrist ဂျူးများနဲ့9နှစ်စာချုပ်
ချုပ်မဲ့လူဖြစ်တယ်တနည်းအားဖြင့်နိုင်ငံရေးရဂျူးတွေရဲ့မိတ်ဆွေရင်ဖြစ်မယ်တဲ့နောက်မှ9နှစ်ရဲ့အလဲ3နှစ်ခွဲမှပရိညင်စာချုပ်ချိုးဖြတ်ပြီးတော့မှသူကဂျူးတွေကိုညင်ပန်းနေစစ်ပြီးတော့မှဗိမာန်တော်ကိုတိမ့်ပိုက်ပြီးတော့မှဖျက်ဆီးမှာဖြစ်တယ်ရုပ်တုကြီးကိုထားမှာဖြစ်တယ်ဒါအိလအခန်းကြီး9အငယ်20ခွန်းတတရင်တွင်လူအများတို့နဲ့ပရိညင်ဖွဲ့ခြင်းရှိ၍ထိုတရင်တဝက်တွင်ရစ်ပူဇော်ခြင်းနဲ့စက်ကပ်ခြင်းကိုပပျောက်စေလိမ့်မည်ဂျူးတွေနဲ့9နှစ်စာချုပ်သဘောတူညီချက်အရင်လုပ်မယ်အလဲမှာ3နှစ်ခွဲမှာသူကဗိမာန်တော်မှာကူးကွယ်ခြင်းအလုံးရပ်တန့်စေမယ်နော်နောက်အန်တီခရစ်စာအင်အားကြီးနိုင်ငံဤစူပါနိုင်ငံရဲ့စစ်ရေးတဲ့နိုင်ငံကြီးခေါင်းဆောင်ဖြစ်မယ်တဲ့နော်ဒိုင်လခန်းကြီးခွန်ငယ်ခွန်ဒိုင်လ1739ဓာတ်ဗျာဒိ73ဗျာဒိ19မှာသူဟာအားကြီးသောနိုင်ငံကနေပေါ်လာမယ်ပေါ့နော်ကြီးစွာသောတန်သွားလည်းရှိတယ်နော်ကိုက်စားချူးဖဲ့၍ကျွန်းသောအရာကိုခြီပြစ်နင်းချီ၏သူသည်အရင်သားရဲ့ရှိသည်မြတ်တို့ထက်ထိုကြ၏စူပါပါဝါဖြစ်အဘယ်သူတွေသူ့ကိုစစ်ပြိုင်နိုင်သည်ဟုပြောဆိုကြ၏တဲ့နော်သားရဲ့မှဆ၍လောကီရှင်မြေတို့နဲ့သူတို့၏ဘူချေများတို့သည်မြင်းစည်းတော်မူသောသူနဲ့နော်နိုင်ငံရေးစစ်ရေးခေါင်းဆောင်အန်တီခရစ်စာတဲ့တန်ရှင်းသူများကိုညှင်းဆဲမယ်နော်ဘယ်လိုရှာမလဲဂျူးတွေကိုညှင်းဆဲမယ်ဒိုင်လ81အမြင့်ဆုံးသောဘုရားသခင်တန်ရှင်းသောသူတို့အားစီရင်ရသောအခွင့်ကိုပေး၍ထိုသူတို့သည်နိုင်ငံကိုသိမ်းယူဝန်စားသောအချိန်ရောက်သည့်တိုင်အောင်တဲ့ထိုချူသည်တန်ရှင်းသောသူတို့ကိုစစ်တပ်၍နိုင်လက်တန်းနိုင်လေ၏တန်ရှင်းသူများကိုဂျူးလိုမျိုးကိုစစ်တပ်၍နော်ညှင်းဆဲမယ်နော်သူရဲ့လက္ခဏာဖြစ်ပါတယ်အချိန်ကာလကတော့တတ်မှတ်ထားတဲ့အချိန်မရောက်မချင်းသူကပုံနေတယ်ဝတ်ထားခြင်းခံရတယ်တဲ့တက်တလောနေဒုတိယဩဝါဒစာဆောင်ခန်းကြီးနဲ့အငယ်9ကနေ10ကျွန်တော်တို့လူအမျိုးမျိုးခက်ဆက်ဆက်ဟူလိုပါဒီလိုပါလို့ပြောတယ်သူ့အချိန်မရောက်မချင်းသူကမပေါ်သေးဘူးတဲ့နော်မိရာကြီးကာလမှာသူကလူဖြစ်သောကြောင့်အရွယ်ရောက်တဲ့ရုပ်ကြားတစ်ယောက်ကိုပေါ်လာမှာဖြစ်တက်တလောနေဒုတိယဩဝါဒစာဆောင်ခန်းကြီးနှစ်အငယ်9ထိုသူသည်မိမိကာလအချိန်၌ထင်ရှားစေခြင်းကယခုစီးတားသောအကြောင်းကိုလည်းတင်တို့သိကြ၏အဘယ်သို့နည်းဟုမူကားဝတ်ထားလျက်ရှိသောထိုအတ္တမအရာသည်ယခုပင်ပြုတ်ပြင်စေရှိသို့တော်လည်းစီးတားသောသူတန်ရှင်သောဝိညာဉ်တော်ပြောခြင်းတာစီးတားသောသူသည်ပယ်ရှင်းခြင်းသို့မရောက်နေတိုင်အောင်စီးတားလိမ့်မည်ပယ်ရှင်းခြင်းသို့ရောက်သောအခါထိုအတ္တမလူသည်ထင်ရှားလိမ့်မည်ဝိညာဉ်တော်နော်ခြေဆောင်ခြင်းမှာဝိညာဉ်တော်ဖယ်ရှားလိုက်တဲ့အခါမှာသူကပေါ်လာမှာဖြစ်တယ်ရုပ်လုံးကပေါ်လာမှာဖြစ်တယ်ဟုတ်ပြီဘာသာရေးရအန်တီခရစ်စာသူ့ရဲ့နောက်ခံဟာခရိယန်နဲ့ယူဒဂျူးဘာသာနောက်ခံရှိမယ်ယေဟောဝါဘုရားသခင်တို့မို့ယေရှုကိုကိုးကွယ်တဲ့နောက်ခံဘာသာရေးရှိဘာကြောင့်လဲဆိုတော့ဒိုင်လအခန်းကြီး7အငယ်30-39မှာထိုမင်းနေဘိုးဘေးတို့ကိုးကွယ်သောဘုရားကို၎င်းတပါးသောဘုရားများကို၎င်းပမာဏမပြုတ်ထိုရာ၌နော်သူ့ဘိုးဘေးတွေကိုးကွယ်တဲ့ဘုရားတွေကိုဂရုမစိုက်ဘူးတဲ့ဆိုတော့ရုပ်တုကိုလည်းသူကဦးစားပေးတယ်ဆိုတော့ကိုးကွယ်ခိုင်းတယ်ဆိုတော့တဆူတီတော်ဘုရားယူရဘာသာ background ကနေလာမယ်ပြီးရင်ယေရှုနော်ခရစ်ယာန်ဘာသာနော်ရုပ်တုကိုမကိုးကွယ်ပြီးမဲ့သူကကိုးကွယ်မှာဖြစ်တယ်အဘိုးဘေးတွေရဲ့ယုံကြည်ခြင်းနော်ဘုရားတွေကိုဂရုမစိုက်ဘူးတဲ့နော်ဂျူးဘာသာနဲ့ခရစ်ယာန်ဘာသာ background ယုံကြည်ခံယူချက်ကနေလာမှာဖြစ်တယ်လင်ပိုင်းဆိုင်ရာမှာတော့သူကဒိုင်လ7:30-39မှာပဲမိမ၌တတ်မဲ့သောအလူကို၎င်းပမာဏမပြုမိမကိုမတတ်မဲ့လို့ပြောတဲ့အခါမှာအနဲ့အတိတ်ပဲဖွင့်ရှစ်အမျိုးမျိုးရှိပါတယ်တချို့တော့ gender ပုဂ္ဂိုလ်တွေကတော့သူကတော့ homosexual လင်တူဆက်ဆံခြင်းတော့မဟုတ် gay နော် gay ဖြစ်မယ်မိမရှာတော့မဟုတ်လင်တူဆက်ဆံတော့သူဖြစ်သောကြောင့်သူကမိမကိုစိတ်ဝင်စားဘူးလို့လည်းတချို့ခံယူပါတယ်အန်တီခရစ်စာဝါကြွားကဲ့ရဲ့စကားပြောတော်သူဖြစ်တယ်တဲ့ဒိုင်လ9:8နော်အငယ်7:20မှာထူချူငယ်ဒီမြစ်လူမျက်စိနဲ့ပ
ကဲ့သို့သောမျက်စိကို၎င်းကြီးစွာသောစကားကိုပြောတတ်သောနှုတ်နှင့်ပြည့်စုံ၏ဗျာဒိတ်ခန်း73အငယ်9-6မှာလေနော်တားရဲကြီးစွာသောစကားကို၎င်းဗျာဒိတ်ကကိုပြစ်မှားသောစကားကို၎င်းပြောတတ်သောနှုတ်နှင့်ပြည့်စုံ၍အန်တီခရစ်ဖျားကဲ့သို့ကူးကွယ်ခြင်းတောင်းဆိုတယ်ပထမတော့မှာတော့သူကနော်နိုင်ငံရေးကောင်းဆောင်ဘယင်ကဲ့သို့ဖြစ်တယ်ဆိုတော့နောက်တော့သူကဖျားကဲ့သို့ကိုတတ်မှတ်တယ်ဒါရင်လက်7:36နှစ်တစ်နှစ်အငယ်လေးထိုသူသည်ဖျားကဲ့ဝေ၎င်းခေါ်ဝေါ်သမျှသောအရာတို့ကိုရံပြပြု၍ကိုချီးမြှောက်သောအပြင်ဖျားခင်ဤနော်ဗိမာန်တော်၌ဖျားခင်ကဲ့သို့ထိုင်၍ဖျားခင်အဖြစ်ရောင်ဆောင်လက်ကိုပြတ်တော်သူဖြစ်တယ်နော်အဲ့ဒီအန်တီခရစ်ကဂျူးဗိမာန်တော်ထဲကိုဝင်ပြီးတော့မှသူ့ကိုယ်သူဖျားကဲ့သို့ကြီးညာမဲ့သူဖြစ်တယ်မှ24အငယ်15မှာလည်းရှိပါတယ်ထို့ကြောင့်ဒိုင်လာဟောဒီအတိုင်း prophet ဒိုင်လာဟောဒီအတိုင်းဖြစ်စည်းတတ်သောယွန်ရှာပွေရာသည်တန်ရှင်းသောအယက်ဌာန၌တိုက်ထိုင်နေဒီကိုတင်တို့ဒီမြင်ရလေကျမ်းစာကိုကြည့်တော်သူတွေနားလည်ပါစေနော်စသဖြင့်အန်တီခရစ်နဲ့ပတ်သက်ပြီးတော့မှအချက်လက်တွေဖြစ်ပါတယ်အန်တီခရစ်ရဲ့ပုဂ္ဂိုလ်ရေးရာတချို့ကျွန်တော်ထပ်ပြီးတော့မှပြောချင်ပါသေးတယ်သူရဲ့ပုဂ္ဂိုလ်ရေးရာမှာဆိုရင်တော့ပုဂ္ဂိုလ်ရေးရာချက်လက်အန်တီခရစ်အများတကာထက်ထူးခြားသောသူဖြစ်ပါတယ်ဉာဏ်ပညာထက်မြက်သောသူဖြစ်ပါတယ်ဟောပြောကောင်းသောသူဖြစ်ပါတယ်။ဘာကြောင့်လဲနိုင်ငံရေးသမားဖြစ်အတွေးခေါ်ထက်မြက်သောသူပါနတ်သောနိုင်ငံရေးသမားပေါ်လွင်ထင်ရှားသောသူစစ်ရေးကျွမ်းကျင်သောသူကဘာကြီးအတွက်ထူးဆန်းသောသူတဘာဝလူထူးဆန်းနေသောကြောင့်လူရဲ့ကူးကွယ်ချင်တာဖြစ်တယ်။ဘာသာရေးနဲ့အကျင့်စာရိတ္တမှာတော့ရုပ်ဝါဒကိုကူးကွယ်ခံယူသူလွန်ကဲစွာပြစ်တင်ရှုတ်ချသူအကြီးမားဆုံးတရားမဲ့သူနော် lawlessness ကိုဖော်ထုတ်ပြသသူတဲ့သူကဘယ်လိုပုံစံနဲ့ဩဇာကြီးမားလာမလဲဗျာဒိတ်တတ်မှတ်ထားတဲ့အချိန်ကာလမှာသူပေါ်လာမယ်တာမန်ကတော့ပုံမှန်အားဖြင့်သူစတင်လာမယ်ဂျူးများနဲ့သဘောတူစာချုပ်9နှစ်ချုပ်မယ်အလယ်မှာသူကတစ္ဆာဖောက်မယ်ချူးဖြစ်မယ်ညွန့်ပေါင်းအစိုးရမဟာမိတ်တိုးမြင့်လာမယ်ကမ္ဘာအာဏာရလာမယ်ပေါ့နော်မာယွန်းတော့ဘာသာရေးလှုပ်ရှားမှုတွေအတူကိုပတ်ပူးမယ်စသဖြင့်ဆိုတော့သူကဘယ်လိုအခြေအနေမျိုးမှာပေါ်လာမလဲဆိုတော့ကဘာကြီးကအဖက်ဖက်မှာစီးပွားရေးရောနိုင်ငံရေးရောစစ်ရေးရောမတီမငင်ယုံရင်ခတ်တဲ့အခြေအနေကနေပေါ်လာမယ်သူကငင်းချမ်းရေးကိုဦးစားပေးမယ်ငင်းချမ်းရေးကောင်းစင်နဲ့လာမယ်နော် peace and safety လုံခြုံရေးနဲ့ငြိမ်းချမ်းရေးသူပြောလာမယ်စီးရုံးလာမယ်သူ့မှာမြင့်မားတဲ့ပုံကိုရေးချင်းနေရှိတယ်အထောက်အပံ့စီးပွားရေးပိုင်းမှာလည်းသူကအများကြီးတောင့်တင်းခိုင်မာတာကိုကျွန်တော်တို့တွေ့ရတယ်ဟုတ်ပြီတဘာဝလို့တကိုးတွေရှိနောက်ဆုံးတော့ဖခင်ရဲ့ခွင့်ပြုချက်နဲ့သူပေါ်လာခြင်းအာနာဩဇာကြီးမားလာခြင်းဖြစ်တယ်လို့ကျွန်တော်တို့အင်းမြလောက်နဲ့ပဲဒီနေ့ပင်လေတဲကနေတာရဲတော့မဟုတ်အန်တီခရစ်အကြောင်းကိုကျွန်တော်တို့လေ့လာခြင်းဖြစ်ပါတယ်เนาะတကယ်ပေါ်လာတဲ့အခါမှာဘေးဒဏ်ကြီးခြေဆောင်ကြီးမှာမပါတဲ့လူတို့တော့တကယ်ပေါ်လာတဲ့အခါမှာတမာကျမ်းစာကိုနားလည်တယ်ဆိုရင်เนาะဒါကိုမြင်လာမှာဖြစ်တယ်ဒီအရာတွေမြင်တဲ့အခါမှာယုံကြည်သူတို့ထိတ်လန့်စရာကြောက်စရာမဟုတ်ပါဘူးကျွန်တော်တို့အတွက်တော့ယေရှုတော်ချီးမွမ်းစရာเนาะဘုရားကိုเนาะယေရှုတော်ချီးမွမ်းစရာဖြစ်တယ်ကျွန်တော်တို့ရဲ့မျှော်လင့်ချက်တွေခိုင်မာစေတယ်ဝမ်းမြောက်ခြင်းကိုပေးတယ်เนาะဘုရားရဲ့ဒါယေရှုတရားဘုရားရဲ့ကယ်တင်ခြင်းတွေပြန်ပြီးတော့မှဒါကျွန်တော်တို့ရဲ့ချစ်ချင်းမေတ္တာတွေဝမ်းမြောက်ခြင်းတွေပြန်လည်လန်းဆန်းမှာဖြစ်ပါတယ်လို့ရောက်ချင်းစီတိုင်းဘုရားရှင်ကောင်းချီးပေးပါစေ